လူတော်ဟောကောသာလေးကရ1380ခုနှစ်ဘောရဝတ္တန္တမူလရာတိသရင်ကျော်လာပြီနေဆရိရှင်မေဟောသန္နရိတ်္တာဆိုဓမ္မသောနာကုသိုလ်တူလာရောက်စီပူကြတဲ့ဓမ္မမာမကတရားလူနာကြတဲ့ယောဂီတော်ရှင်များကိုဘုန်းကြီးဓမ္မဘုန်းကြီးဓမ္မဒါနတရားလူပြည်လူမှာကမျက်စိမှနိကေမူလပန္နတပါဠိတော်မှာလာတဲ့မဟာကောတိန်ကသုတ်တန်တရားတော်ဘာတရားတော်လဲမဟာကောတိန်ကသုတ်တန်တရားတော်ဒီကောတိန်ကဆိုတဲ့အင်ဂျင်တော်ကြီးပေါ့ဒီအင်ဂျင်တော်ကြီးဟာသူ့ရဲ့သဘာဝအနေထားကိုကသိကျင်နေတယ်သင်ရင်းကျင်နေတာလည်းပဲသင်လုံးညှို့ပွင့်နေကြတယ်အဲလိုအလုံးပွင့်နေတဲ့အတွက်ကြောင့်မို့တဘာဝအနေအားဖြင့်ကိုတင့်တယ်နေတယ်အဲဒီတင့်တယ်နေတဲ့ဒီသင်ရင်းတော်ကြီးကိုဘယ်လိုပုံကူမျိုးနဲ့ပို့လို့သင်တင့်တယ်ပါမလဲဆိုရအမေလေးဒါကြောင့်အဲ့ဒီအမေလေးကိုဘုန်းကြီးတရားကြိုက်တယ်ဘုရားရှင်မှာမြတ်စွာဘုရားသာသနာတော်မှာပရိယပဋိပန်မြတ်စွာဘုရားချမှတ်ထားခဲ့တာသာသနာနှစ်မျိုးပရိယတိသာသနာပဋိပတိသာသနာပဋိဝေရသာသနာအဲဒီထဲမှာဘုန်းကြီးတို့ယောဂီများပရိယတိသာသနာဆိုတာကတော့သာပိပရိယတိသင်ဟန်ပို့ချပေးနေတဲ့သာသင်တိုင်ပဋိပတိသာသနာဆိုတာကအဲဒီလိုသင်ကြားပို့ချထားတဲ့အတိုင်းလေ့လာပြီးတော့ကျင့်ကြံပွားများအားထုတ်နေတာကိုပฏิပတ်တိသာသနာဘာသာသနာလဲကန္ဓာဒုဒ္ဓဝိပဿနာဒုဒ္ဓဒုဒ္ဓဘယ်နှပါးရှိလဲကန္ဓာဒုဒ္ဓဆိုတာစာပေသင်္ချာပို့ချနေတာကိုပါကိုဆောင်နေတဲ့ပုဂ္ဂိုလ်လဲကန္ဓာဒုဒ္ဓကိုဆောင်နေတဲ့ပုဂ္ဂိုလ်ဝိပဿနာတရားကိုကျင့်ပွားအားထုတ်နေတဲ့ပုဂ္ဂိုလ်ဆိုရင်ဝိပဿနာဒုဒ္ဓကိုဆောင်နေတဲ့ပုဂ္ဂိုလ်အဲ့တော့ဒီလိုကန္နဒုရဆိုရယ်ပရိယတ်ကြီးသံသင်တိုက်ကြီးကြီးအဲ့လိုသံသင်တိုက်ကြီးတွေဟာစာပေသင်္ချာပို့ချချက်အံနေတဲ့အတန်လေးကြီးကြာနေရတယ်အဲ့ဒီသံသင်တိုက်ကြီးဟာတင့်တယ်လားမတင့်တယ်ဘူးလားပရိယတ်ကြီးသံသင်တိုက်ကြီးတွေဝင်သွားပြီဆိုရင်ပုံမောင်းခောက်တဲ့အတန်လေးကြာရစာပေစာချက်စာချက်စာအံနဲ့အတန်လေးပါလို့ရမလို့အဲ့လိုကြားနေရပြီဆိုရင်အဲ့ဒီသာသင်တဲ့ကြီးဟာတင့်တယ်လားမတင့်တယ်ဘူးလားဘာအသံမှမကြားဘူးဆိုရင်အဲ့ဒီသာသင်တဲ့ကြီးတင့်တယ်ပါမလားတင့်တယ်ဘူးစာချက်တန်းလည်းမကြားရဘူးစာချတန်းလည်းမကြားရဘူးဥမောက်ခောက်တန်းလည်းမကြားရဘူးဘာအသံမှမကြားရဘူးဒီတိုင်းပဲကောင်းမှုချုပ်ဖြစ်နေကြတယ်ဆိုရင်ကတော့အဲ့ဒီသာသင်တဲ့ကြီးပြည့်ရတဲ့သာသင်တဲ့ကြီးဟာလုံးဝမတင့်တယ်အဲ့ဒီလိုပဲဘုန်းကြီးတို့ပฏิပတ်တိဆိုရဲဒီမှာဝိပဿနာဒုဒ္ဓဝိပဿနာအရှင်တရားတွေကိုကျင့်ပွားနေတဲ့တရားရိပ်တာကြောင့်လေအဲဒီမှာတရားရိပ်တာပฏิပတ်တိတိုက်ကြီးဒီလိုပฏิပတ်တိတိုက်ကြီးတွေကြတော့အဲဒီလိုစာပေတွေရောအံပို့ချနေလို့မတင်တယ်ပฏิပတ်တိတိုက်ကြီးတွေကြတော့ဒီမိမိရဲ့ရှုပွားအထောက်ရမယ်ကျင့်စဉ်တန်းသတိပြည့်စေတနာတော်မှာလာတဲ့ကာယ ानु ပတ္တနာ ဝေဒနာ ानु ပတ္တနာ စိတ် ानु ပတ္တနာ ဓမ္မ ानु ပတ္တနာဆိုတဲ့ဒီသတိပြည့်လေးပါးမှာပေါ်တဲ့ချင်ချားတဲ့အာယုံလေးကိုမိမိတို့ကတတိဥသိတဲ့စိတ်ကလေးနဲ့ထိုင်ရင်၊ရရင်၊ပွားရင်၊လျောင်ရင်တတိဥသိတဲ့စိတ်ကလေးနဲ့အမြဲတမ်းရှုမှတ်နေပြီဆိုရင်အဲ့ဒီတရားရိပ်တာကြီးဟာတင့်တယ်လားမတင့်တယ်ဘူးလားကျန်ရိတ်တာကြီးတဲ့မှာတခါတော့ဆူညံပွဲပြီးတော့ပြောကြဆူကြငင်းကြခုံကြပြိုင်ညာဆိုင်ညာဒီလိုပြောဆိုငင်းခုံဆူညံနေလို့ရှိရင်အဲ့ဒီတရားရိတ်တာတဲ့ကြီးရိတ်တာကြီးတွေတရားရိတ်တာကြီးတွေဟာသိတယ်လားမသိတယ်ဘူးလားဒီတရားရိတ်တာဆိုတာစိတ်ချိန်ပြီးတော့တရားရှုမှတ်နေတဲ့ပုဂ္ဂိုလ်နဲ့မှဘာဖြစ်တာလဲသိတယ်ဘုန်းကြီးရဲ့ရိတ်တာကြောင့်တည်းရှိကိုဘုန်းကြီးကြည့်လိုက်။ဟောတတ္တတရားတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များကကြောင့်တည်းကြီးတွေကြောင့်တည်းကြီးတွေလူတန်းထားလိုက်တာ။ဟိုမှာသံဃာကြောင့်ဆင်းနဲ့တုံ့တက်ကြောင့်ဆောင်းကြီး။ဟ
ဘုန်းကြီးတို့ဒီဓမ္မပိမာန်ကြီးကြည့်လိုက်ပြီဆိုရင်လည်းဟိုဘက်ကကြည့်လိုက်ရင်နှစ်ဖြာဟိုတစ်ဖက်ကကြည့်လိုက်မယ်ဆိုရင်သုံးဖြာသံသာကြောင့်ကြီးကိုကြည့်လိုက်မယ်ဆိုရင်လည်းတစ်ဖက်ကကြည့်လိုက်ရင်သုံးဖြာဟိုတစ်ဖက်ကတော့ကြည့်လိုက်မယ်ဆိုရင်လေးဖြာအခုမြေသမီးယောဂီကောင်းနေဆိုရင်နှစ်ဖြာကြောင်းကြောင်းလေးဖြာကြောင်းကြောင်းအခုနောက်ထပ်ဒီမှာသင်ကြောင်းတော်ကြီးဆိုတာလည်းပဲသံဃာတော်များနဲ့မြူတာယောဂီများတရားအထုပ်ဖို့တွင်ဘယ်နှစ်ထပ်လဲ၆ထပ်ကြောင်းဆောင်ကြီးအဲ့ဒီမှာလေလောက်ထည့်အောင်ပฏิပတ်တိသာသနာကိုအားပေးကြတဲ့ပုဂ္ဂိုလ်များကအားပေးပြီးတော့သာသနာတော်အတွက်လှူဒါန်းထားကြတယ်။အဲ့လိုကျင့်နေပြီးတော့သူ့ရဲ့တဘာဝအရာကိုပဲရှင်မောသာသနာရိတ်တာကြီးကကျင့်တယ်လားမကျင့်တယ်ဘူးလား။အင်တန်ကိုကျင့်တယ်နေပြီ။အင်တန်ကိုခံရနေပြီ။အင်တန်ကိုထယ်ဝါနေပြီ။ဒါပေမဲ့အဲ့ဒီကျက်ပို့ပြီးတော့တင့်တယ်စီခြင်းရဲ့တရားကိုရိုးရိုးတည်တည်ကျေသာအားထုတ်နေတဲ့ပုဂ္ဂိုလ်ကြီးမရှိအောင်လားတရားကိုတည်တည်ချာချာကြက်ကြက်နန်းနဲ့ဘုရားဟောဒေသနာတော်အတိုင်းညွန်ပြသေးနိုင်တဲ့ဆရာသမားကောင်းကြီးမရှိအောင်လားအဲဒီလိုညွန်ပြတဲ့ပုဂ္ဂိုလ်ကလည်းညွန်ပြညွန်လည်းညွန်ပြကိုယ်တိုင်လည်းကျင့်ပွားကိုယ်တိုင်လည်းကျင့်ပွားပြီးတော့ဟူလာလာသမျှအားလုံးတော့ပိဋကများကိုလည်းပဲညွန်ပြသာသနာ့ရဲ့ယောဂီတို့ရှင်များကလည်းဆရာသမားညွန်ပြတဲ့အတိုင်းအချိန်နဲ့တကြိမ်ကြီးအချင်းနဲ့တည်းကြီးဆိုတာနားကြည့်ရှိသေးလားမရှိဘူးအချင်းကြီးစက်ကမျိုးနဲ့နားရင်မလတ်ထိုင်ရင်ရရင်သွားရင်လျောင်းရင်အဲ့လိုလားရှုမှတ်နေကြမယ်ဆိုရင်ဒီဧတာကြီးရှင်မောသာသနာဧတာကြီးဟာပို့လို့မတင့်တယ်လေဘုရားကဒီဒါကြောင့်မို့ဒီမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာအဲ့ဒီဘောတိန်ကတာလဝနာဆိုတဲ့အဲ့ဒီအင်းရင်တော်ကြီးတွင်မှာမြတ်စွာဘုရားတရင်တုံးနေတော်မူပါတဲ့ခါတော်မှာတိတ္တဉာဏ်အင်တန်ရှိပါလေရှိရတဲ့ဘုန်းကြီးတို့စကားရှင်နဲ့တွားရမှာဖြစ်တယ်ဗာလိလေးတွေကိုဘုန်းကြီးအနည်းငယ်တော့ရွတ်ရွတ်တွားမယ်ဒီထဲမှာစကားရှင်လေးနဲ့လည်းဘုန်းကြီးတို့တွားရမှာဖြစ်ဒီမှာလည်းဗာလိယရှိကိုရောမြကြီးဟာအဲဒီဂောတိန်ကသင်ရင်တော်ကြီးထဲမှာတရင်တုံးတဲ့အခါမှာတံဘဟုလေဟိအဘိညာတိဟိအဘိညာတိဟိခြေရီဟိတံဝကေဟိတတ်တေဝိရတိညာစွာကုန်တော့ဖြင်းရှားကြော်ကြာဖြင်းရှားကြော်ကြာကြကုန်တော့သာဝကေဟိခြေရေဟိအဲဒီမှာတကြည်ခြေရှားကြုံသောတကြည်သာဝကရင်းနဲ့အတည်းအတူတကွာဝိရတိမြတ်စွာဘုရားတရင်တုံးနေဒီတော့ဘယ်လိုပုဂ္ဂိုလ်တွေနဲ့မြတ်စွာဘုရားတရင်တုံးတယ်လဲဆိုတော့အာယသမသတာရိပုတ္တေနာရှင်သာရိပုတ္တရာမထေရမြတ်ကြီးပါလေအာယသမသမဟာမောဂလိနာရှင်မောဂလမထေရမြတ်ကြီးရှင်မဟာကတ္တဗမထေရမြတ်ကြီးရှင်နုဒ္ဒမထေရမြတ်ကြီးရှင်အေဝတ္တမထေရမြတ်ကြီးရှင်အာနန္ဒာဆိုတယ်မထေရကြီးသာသနာတော်မှာဒီမထေရကြီးဟာဖြစ်ရှားကလားမဖြစ်ရှားဘူးလားဟင်ကျွတ်တယ်ဖြစ်ရှားအဲ့လိုဖြစ်ရှားတဲ့မထေရများနဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာအဲ့ဒီဂောတိန်ကအင်းရင်တော်ကြီးအတွင်းမှာတရင်တုံးပြီးတော့နေတယ်တဲ့ခါပါအဲ့လိုတရင်တုံးပြီးတော့နေစဉ်အချိန်ခါကာလမှာရှင်သာရိပုတ္တရာမထေရကြီးများမိမိတရင်တုံးလာကနေပြီးတော့ယနေ့သောအချိန်ခါကာလလေးပေါ့ညကျန်းအချိန်ခါကာလလေးဖြစ်ပါလေအဲ့ဒီအချိန်ခါကာလမှာဒီမိမိရဲ့ဇင်းတုံးရနေရာလေးကနေထွက်လာတယ်အဲ့ဒီအချိန်မှာဘသူကိုတွေ့တယ်လဲဆိုတော့ရှင်ရဝဒနဲ့ရှင်အနန္ဒာသူတို့နှစ်ပါးကြွလာကြတာကိုတွေ့ရတယ်အဲ့လိုသူတို့နှစ်ပါးကြွလာတဲ့အခါကာလကြတော့ရှင်သာရိပုတ္တရာမထေရကြီးကရမဏိယအာဟုသောအနန္ဒာဘောတိန်ကတာလဝဏ္ဏဒောတိနာရတေ။ဒါကြောင့်အရှင်သာရိပုတ္တရာမထေရကြီးကနေပြီးတော့ဒီအနန္ဒာမထေရမြတ်ကိုတွေ့တဲ့အခါတလကြတော့ရသဗျာရှင်ကိုရောင်မြတ်ကြီးရဲ့အလုံးသွေးဖြစ်တဲ့ဤရောအနန္ဒာ။ဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလုံးသွေးဤရောအနန္ဒာ။ဒီဤရောအနန္ဒာဘုန်းကြီးတို့ဣတတေငါးတန်ရတော်မူတယ်မထေရ။ဣတတေကနကူရနာလေ။ဒါကြောင့်သာသနာတော်မှာသင်ရှားသလားမသင်ရှားဘူးလားသင်ရှားတယ်ဘောဓုတ္တနာနဲ့အကျမ်းမြေဘောဓုတ္တနာနဲ့အမတန်ပြည့်စုံတဲ့ဤတဲ့ကိုလေးရထားတယ်တတိမန္တနာတတိအင်တာကောင်းတယ်ဆိုရင်တတိမန္တနာဉာဏ်ပညာတွေလည်းအမတန်ထင်မြင်တယ်ဒီတိမန္တနာဝိရရှိတဲ့နေရာမှာတော့ရှင်ပြောစရာမရှိတော့အောင်ကိုဤတဲ့ပြေးထားတယ်ဝိရမှလည်းပဲအမတန်ကိုကြည့်တော်မူရဲ့ပုဂ္ဂိုလ်တယ်ဥပသတ္တနာမြတ်စွာဘုရားရှင်မှာအလုံးကြီးမထေရများများရှိခဲ့တယ်ဒါပေမဲ့
။ဒီညီတော်အနန္တမတိရာမြတ်စွာဘုရားကိုပြည့်စုံလှုပ်ကြွေးတဲ့နေရာမှာအင်တန်ကိုပြည့်စုံလှုပ်ကြွေးတဲ့ဝရိယရှိတယ်။ဘုရားရှင်ကိုရောင်မြတ်ကြီးနာကအစ်မပေးတဲ့နဲ့ဘုရားရှင်ကိုရောင်မြတ်ကြီးကိုပြည့်စုံလှုပ်ကြွေးခဲ့တဲ့ပုဂ္ဂိုလ်ထားကြောင့်သာသနာတော်မှာအထင်ရှားဘူးလား။အင်တန်ကိုပြည့်စုံတယ်အဲ့လိုဖြစ်ချားတဲ့အတွက်ညီတော်အနန္တကိုတွေ့တဲ့အခါတဏှာကြတော့ရှင်သာရိပုတ္တရာမထေရသူများကြီးကရမဏိယအာဟုသောအနန္တကောတိကသာလဝနံဒောတိနာရတိတံဘာသမလိဟာဖုံးကသာလဒိဗ္ဗမင်းကြီးဒိဗ္ဗမင်းကြီးကန္တာသံဘဝတိကထာရူပိနအာဟုသောအနန္တဘေကုဏကောတိကမဟာကောတိကသာလဝနံတောဘာတိယာတိအာဟုသောအနန္တငါရှင်အနန္တကောတိင္ကသန္တာဝနာကောတိင္ကမြည်သောအင်းရင်းတော်ကြည့်သည်ဗြဟ္မဏီယံမှွေလျောပွဲကောင်းလာပါလေ၏ဒီကောတိင္ကအင်းရင်းတော်ကြည့်အပြင်အမတမမှွေလျောပွဲကောင်းနေဇန်တရားညင့်သည်ဒောတိနာအပြစ်လေကျင်းစင်လာပါလေ၏ညင့်ချိန်ကကလာကြီးနာကလည်းသာကျေတွေကလည်းဝင်လက်လို့အဲ့လိုဝင်လဲပြီးတော့ဒီအင်းကြီးတော်ကြီးတော်လုံးမှလည်းပဲပန်းကြီးကြမ်းလမ်းပွင့်နေတဲ့အတွေ့အကြုံကိုအမှန်တမ်းအကျင့်တယ်ပြီတော်နေတယ်။ဇန်တရားညင့်ဒီရောဒီနာဖြစ်ကင်းလာပါပြီ။သာနာအင်းကြီးပင်တို့ဒီသံပါသဗ္ဗပါဠိကုံလာပင်လုံးကျုံပွင့်၍နေကြနေကုန်၏။အင်းကြီးပင်ဒီကလည်းပဲပင်လုံးကျုံပွင့်ပြီတော်နေတယ်။ဒါရင်လားဆိုတော့ဒိဗ္ဗာနန်းနိုင်ဖြစ်ကုန်သောခန္ဓာမင်းကြီးအနန္တုကဲ့သို့သံဃာဝတိဇဝံခြင်းချိန်နိုင်၍မွေးပြန့်နေလေကုန်၏။အင်းကျင်းကံယနေ့ဒီကံလည်းပဲအလုံးမွေးပြန့်ချိန်နိုင်နေတယ်တဲ့။ဒါကြောင့်အာဝုသောအနန္တငါရှင်အာနန္ဒံကထာရူပေနဖဲတို့သဘောရှိသောဘိက္ခုနာယဟန်ဖြင့်ကောတိင္ကသန္နာဝနာကောတိင္ကမြည်ရဲဟော၏အင်းကျင်းတော်ကြီးသည်သောဘာတရားချင်းနိုင်ရပါအမိ။သဘာဝအရာဒီအင်းကြီးတော်ကြီးဟာသူ့ရဲ့တဘာဝနေအပြင်တင့်တယ်၊သံယာပြီးတော့နေတဲ့အင်းကြီးတော်ကြီးဖြစ်တယ်။အဲဒီလိုတဘာဝတိုင်းသံယာနေတယ်၊တင့်တယ်နေတယ်အဲဒီအင်းကြီးတော်ကြီးကိုဘယ်သူသောယဟန်ဖြစ်ပူရင်းတင့်နေပါမည်လေ။ရှင်သာရိပုတ္တရာမထေရသူများကြီးကယောအာနန္ဒမထေရမြတ်ကိုမေးတော်မူရင်ဒီကံမှာယောအာနန္ဒမထေရမြတ်ကလည်းပဲအာဟုသောသာရိပုတ္တရာဘေကုဘဟုတုသောဟောတိသံဃာတော်သာရိပုတ္တရာဆင်သာရိပုတ္တရာဣရာဤသာသနာတော်၌ဖြစ်ကိုယံမိဘောသူတော်များသောအကြောင်းဖြင့်ရှိသည်ဟောသည်ဖြစ်ပါလိမ့်။ဒီဤတော်အနန္တဟာမြတ်စွာဘုရားဟောကြားထားတဲ့တရားတော်ဤကိုအလုံးဆောင်ထားတဲ့ပုဂ္ဂိုလ်ဖြစ်တယ်။အလုံးဆောင်ထားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အကြောင်းအမြင်ဘဟုတုတ္တရှိပေဘူးလား။အကြောင်းအမြင်ဘဟုတုတ္တရှိရဲ့ဒီလိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟောကြားထားတဲ့တရားတော်တွေကိုကိုယ်တိုင်လည်းဆောင်ပြီးတော့ထားတယ်သုတတော်နာကြားထားတဲ့တရားတွေကိုလည်းပဲဆောင်ထားတယ်သုတသံနေစေရောနာကြားထားတဲ့တရားတွေကိုလည်းပဲစီပူထားတယ်အဲ့ဒီတရားတော်တွေအတိုင်းနဲ့ဒီတရားတော်တွေကိုမိမိကိုယ်တိုင်လည်းပဲကျင့်ကြံပွားများအထောက်ထားပြီးတော့မိမိကိုယ်တိုင်လည်းပဲနှုတ်ကစိတ်ထဲမှာလည်းပဲဆောင်းတန်းနှုတ်မှာလည်းပဲအမြဲတမ်းပြည့်စုံပြီးတော့နေတယ်။ဝဇ္ဇန္တပရိသီတနှုတ်ခြင်းလည်းပဲပြည့်စုံအကုန်ပြီမနတ္တစိတ်ဖြင့်အနုပေကိကဖံဖံချက်ချရှိမှပွားများအထုပအာထုအကုန်မီစိတ်နဲ့နေပဲဒီတရားတွေကိုကိုယ်တိုင်နှလုံးသွင်းရှုပွားအထုပြီးတော့နေတယ်တဲ့။ဒိဋ္ဌိယဉာဏ်ဖြင့်တုပ္ပတိဝိဒါကောင်းစွာထိုးထွင်း၍ဒီထာအပြီးဒီဟောတိဖြစ်ပါ၏။ဝိမတနာဉာဏ်နဲ့မဉာဏ်နဲ့အဖြစ်ဖြစ်လည်းပဲအလုံးပြည့်စုံပြီးတော့ထားတဲ့ပုဂ္ဂိုလ်ဖြစ်တယ်တဲ့သောတောယံဒီတေသောတောယံဒီသတ္တတ္တနာပရိတနာနဲ့ပရိတန်၄ပါးတို့အပရိမန္တလေးဟိသက္ကရာပြည့်စုံပြီးခြင်းကုန်သောအနုဘန္တေဟိအစင်မပြတ်ကုန်သောဗရပြေကမေဟိပုံပြီးတို့ဖြင့်ဓမ္မတရားကိုပုံပြီးတို့ဖြင့်အနုအနုတယသမုခာကြာယအနုတယတို့ကိုပင်ပေချောက်ခြင်းကအနုတရားတို့ကိုပေချောက်ခြင်းကဓမ္မတရားကိုတည်တည်တည်ဟောကြားတော်မူ၏ကိုယ်တိုင်လည်းဘုရားတရားဟောထားတဲ့တရားတော်တွေကိုကိုယ်တိုင်ဆောင်ထားတယ်အကြာမင်းဘုသူတန်းနဲ့လည်းပြည့်စုံနေကိုယ်တိုင်လည်းပဲရှုပွားအားထုတ်ပြီးတော့ထားတယ်ကိုယ်တိုင်လည်းပဲဉာဏ်ရင်းနဲ့လည်းပြည့်စုံနေအလုံးလားနာသမယပြိတ္တတိကိုလည်းပဲဒီလိုပြည့်စုံထားတဲ့တရားတော်တွေကိုပြန်လည်းဟောကြားပြီးတော့ပြည့်တယ်က
ေဝရူပိနာခောအာဟုသောသာရိပုတ္တဘိက္ခုနာကောသေကသာလဝေနံသောခိယာတိအာဟုသောသာရိပုတ္တနာဖြင့်သာရိပုတ္တရာဧဝရူပိနာဤလေသို့သောဘိက္ခုနာယဟံဖြင့်ဘောတင်္ဂသာလဝနံဘောတင်္ဂမိသောအင်းငင်တော်တိတိသောဘိယာကောင်းစွာမသွေးတင့်တယ်နိုင်ပါ၏တတိသဘာဝအားဖြင့်သူအလိုလိုတင့်တယ်နေတဲ့အင်းငင်တော်ကြီးအဲ့ဒီအင်းငင်တော်ကြီးဘယ်လိုယဟန်အဖြစ်ပို့ပြီးတော့တင့်တယ်နိုင်ပါမည်လဲလို့ရှင်သာရိပုတ္တရာမေးတဲ့အမေးကိုယောအနန္ဒာကနေပြီးတော့ကြားမြင်ဘုဟုတ္တတန်နဲ့ပြည့်စုံပြီးတော့ရသော်ဘုရားဟောကြားထားတဲ့တရားတွေကိုလည်းကိုယ်တိုင်ပဲဆောင်ထားမယ်။နှုတ်နဲ့လည်းပဲယုတ်ပတ်တဲ့စင်မဲ့စိတ်ကူးပြင်းလဲပဲရှင်းပွားအားထုတ်ပြီးတော့ဉာဏ်မြင်နေနဲ့ပြည့်စုံမယ်။အဲလိုကိုယ်တိုင်ဉာဏ်မြင်နေနဲ့ပြည့်စုံပြီးတော့လာလာတဏ္ဍပိဋက၄ပါးကိုလည်းပဲဟောပြောမယ်။သူတို့ရဲ့အပုသောကကြီးကင်းအောင်အပင်လေးပါးကလုံးအောင်ကိုယ်တိုင်ဟောပြောပြီးတော့နေမယ်။အဲဒီပုဂ္ဂိုလ်မျိုးနဲ့ဟောဒီဂောတိင္ကဆိုရင်အင်းငင်းတော်ကြီးဟာပို့ပြီးတော့တင့်တယ်ပါလိမ့်မယ်။ကိုယ်တိုင်ပြည့်စုံကိုယ်တိုင်ကျင့်ပွားပြီးတော့ကိုယ်တိုင်သိတဲ့တရားတွေကိုပြန်လဲဟောပြောပြီးတော့နေတဲ့ပုဂ္ဂိုလ်နဲ့အဲဒီအင်းငင်းတော်ကြီးတင့်တယ်ပြီ။နံပါတ်၁။နောက်တစ်ခါနံပါတ်၂။ရှင်ယောဂရမထေရကိုမြင်ကြတယ်ဟာရှင်ယူရံတဘာဝအားဖြင့်သူ့အလိုလိုတင့်တယ်ပြီးတော့နေရဟောဤအင်းကြီးတော်ကြီးဒီအင်းကြီးတော်ကြီးကိုဘယ်ကဲ့သို့သောပုဂ္ဂိုလ်ဖြစ်ဘယ်ကဲ့သို့သောယဟန်ဖြင့်ပို့ပြီးတော့တင့်တယ်နိုင်ပါမည်လေအဲလိုမြင်လိုက်တဲ့အခါကလည်းကြတော့ဟိုကဒီရှင်ယူရံမထေရမြတ်ကရှင်သာရိပုတ္တရာမထေရသူများရဲ့ညီငယ်လေးဖြစ်တယ်ရှင်သာရိပုတ္တရာမထေရသူများရဲ့ဒီညီငယ်လေးဟာရှားတော်ကြီးထဲမှာတပါးလေးနေတာတပါးနဲ့တပါးသူ့ရဲ့ဇောင်းလေးညာပြန်တော့ပြရင်လည်းသိနေစရာအဆန်းတရားပဲဘုန်းကြီးတို့ဦးအိန္ဒိယမှာအခုချိန်ကြည့်အောင်ဒါရှိသေးတယ်လေတူပါလားသားရဲ့သမီးရဲ့လို့မွေးပွားလာလို့အရွယ်မရောက်သေးဘူးငယ်ငယ်လေးတည်းကပေးစားတဲ့အလေးချက်ဒါဘုန်းကြီးတို့အိန္ဒိယနိုင်ငံမှာအခုချိန်ကြည့်အောင်ရှိအောင်အခုဒီရှင်သာရိပုတ္တရာမထေရသူများကြီးရဲ့ညီငယ်လေးလောင်တော်ကြီးဖြစ်တဲ့တာကြီးကသာသနာတော်ဘောင်ဝင်ရောက်သွားတဲ့အတွက်မိခင်ဖြစ်တဲ့သာရိပုတ္တရာမကြီးကအမျိုးတူစည်းစိမ်တူတဲ့အဲ့မှာရုပ်သမီးနဲ့အဖြစ်သမီးနဲ့ပြေးစားငယ်ငယ်လေးအဲ့မှာငယ်ငယ်လေးပြေးစားတဲ့အခါကျတော့အဲ့ဒီမှာတွားပြီးတော့မိမိတို့ရှင်မျိုးလေးကအကြီးဆုံးဖြစ်တဲ့ခွားပေါ့ရုပ်သမီးလေးရဲ့ခွားဖြစ်တဲ့ပုဂ္ဂိုလ်ကိုတွားပြီးတော့ယုတ်ပြီးပြကြတယ်ယုတ်ပြီးပြကြတဲ့အခါခွားကလည်းတက်တော့ကြီးနေပြီလေတူပါလေ70ကျော်90ချင်းမှာ70ကျော်90ဆိုတော့မျက်နှာပေါ်မှာလည်းအရည်တွေကတခါလဲအကုန်လုံးတုတ်လှိမ့်ပြီးတော့မှဲ့ချောက်တွေကလည်းအကုန်လုံးမျက်နှာကြီးတစ်ခုလုံးပြည့်အဲ့ဒီမှာပြည့်ပြီးတော့ဒါကိုမြင်ရတာနဲ့ပဲရှင်ယဝရအလောင်းဖြစ်တဲ့သရိုသားကြီးကတန်ဝေကညာနေဖြစ်တာတနည်းငရုလေးနဲ့ဒီလိုပေါ်ရအောင်မှာပါလားဘုန်းကြီးယောဂီများများအဲ့လိုတံဝေကလေးများတစ်ချိန်တစ်ခါလောက်များဖြစ်ဖူးတာမဖြစ်ဘူးလားကိုယ့်ဟာကိုယ်စဉ်းစားဆင်ခြင်ကြည့်ကြအောင်အသက်ကြီးတဲ့ပုဂ္ဂိုလ်တွေတွေ့ရင်ကြီးလျာကြီးလို့လုပ်နေတယ်သူတို့ကတကယ်တော့ဒီအဲ့ဒီအသက်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေမျက်နှာကိုကြည့်ပြီးတော့ဩတနည်းငါတို့လည်းကြည့်လို့ဝင်အကြီးကြီးတုံပြီးတော့ငါတို့ရဲ့အကြီးဆုံးတွေဒီလိုဖြစ်ရမှာပါလားအဲ့ဒါကိုသိကြည့်ပြီးတော့တစ်ခါလဲတံဝေကညာဖြစ်တာအနာဝေကညာဖြစ်ပြီးတဲ့အခါကျတော့ငါတော့ကြည့်ပေါ်လို့လောကနေလို့မဖြစ်ဘူးအဲ့မှာစိတ်ထဲမှာဖြစ်ပြီးတော့ပြန်လာကြတယ်အဲ့ဒီကနေတော့ပြန်လာတဲ့အခါကျတော့ဒီယောဂအလောင်းလေးကဉာဏ်ရှိအဲ့မှာဝမ်းတိုင်းလာခြင်းအောင်ဆောင်ပြီးတော့ခဏလေးခဏလေးဆင်းဆင်းပြီးလေးဘဝနဲ့ဆင်းပြီးတော့ခြုံွယ်ကလေးမှာတော့တော့ထိုင်လာဘာလို့လဲဆိုရင်အစားမမှလာလို့ဖြစ်နေတိုင်းလာလို့ပါအဲ့လိုလေးနဲ့နှစ်ချိန်သုံးချိန်တော့တော့ထိုင်လာထိုင်ပြီးတော့နှစ်ချိန်သုံးချိန်တော့ဆိုတော့သူတို့စောင့်ရတာလေးကြာတယ်ဒီအဲ့တော့တွန်းနေတဲ့နောက်ကအပြေးလိုက်ခဲ့မှာပေါ့အဲ့လိုပြောပြီးတော့တခါလေသူတို့လည်းရှိကလည်းလည်းမရဘဲနဲ့သွားရောသူလည်းချုံပွေပြီးတော့တခါလေရောက်ရပေါ့ကတင်းပြေးထွက်တာပြေးထွက်ပြီးတော့တိုးချောင်းတချောင်းရောက်တဲ့အခါကျတော့တပည့်တော်ကရှင်သာရိပုတ္တရာမထေရသူမြတ်ကြီးရဲ့ညီငယ်ယောရဖြစ်ပါလေတပည့်တော်ကိုရဟန်းပြုပေးကြပါဗျာတပည့်တော်ရဟန်းပြုပေးကြပါဗျာဆိုပြီးတော့ရဟန်းပြုခိုင်းတယ်ဒီရှင်သာရိပုတ္တရာမထေရသူမြတ်ကြီးကလည်းပဲအာလုံသံဃာတော်များကိုဒီလိုရင်မိဘများတခြားဘာသာဝင်တွေဖြစ်ကြပါလေရှင်မနဘာသာဝင်တွေဖြစ်ကြပါလေ
ယောက်ျားဘုရားကလည်းမိဘကခုတ်ပြူမှတာတန်ခါတော်ဘောင်ကဝင်ခွင့်ပြုပါတယ်ဒါကြောင့်တတိယဟာအကြီးဆုံးဖြစ်တဲ့အတွက်ကြောင့်မို့အခုအကြီးဆုံးကိုအဟာရဖြစ်ပါလေမိဘများကဘာသာကြားဖြစ်တဲ့အတွက်ကြောင့်ကိုခုတ်ပြူကြမှာမဟုတ်ပါဘူးဒါကြောင့်တတိယတော်ရဲ့ညီငယ်လေးတွေညီမငယ်လေးတွေကအခါအားသရော်စွာသာသနာတော်မှာဝင်ရောက်ရှင်နေဆိုရင်တတိယတော်အားလုံးခုတ်ပြူပြီးသားပါညီငယ်ညီမငယ်များကိုကျမ်းပြူပြီးကြပါဆိုပြီးတော့အားလုံးကိုတောင်းဆိုထားတဲ့အတွက်အဲ့မှာဖြစ်ပြပြီးသားရှင်းနေတဲ့အတွက်အဲ့ဒီမှာရေရေဝရာလေးကိုရဟန်းပြပေးလိုက်တာတိုးထဲမှာတကယ်ရှားတော်ကြီးထဲမှာနေအဲ့လိုနေတော့အခုရှင်ရေဝရာကိုရှင်သာရိပုတ္တမထေရကြီးကငါရှင်ရေဝရာဒီကောတဲ့ငါငင်းတော်ကြီးကသူ့အလိုလိုသူ့ရဲ့တဘာဝတန်းတင့်နေပါလေကွာအဲ့ညကလည်းတာယာရဲတဲ့စံဒီကလည်းပြင်းလုံးချုံပွင့်နေတဲ့တိတ်ကိုတင့်နေအဲ့လောက်တင့်နေတဲ့ဒီငင်းတော်ကြီးထဲမှာဘယ်ရဟန်းနဲ့ပူပြီးတော့တင့်နေပါမလဲဆိုတော့ဒီခေါင်းတို့ဒီမှာရှင်ရဝရမထေရညာရွာချောင်းနေတာလားတောချောင်းနေတာလားတောချောင်းနေတဲ့အတွက်ကြောင့်မို့မြတ်စွာဘုရားကဣတရက်ပြီးတဲ့ကာလကြတော့အရင်းရကံနံတကယ်တောချောင်းမှာနေတဲ့ပုဂ္ဂိုလ်တွေမှာတော့ရှင်ရှင်ရဝရအမျက်ဆုံးနေတောချောင်းနေတဲ့ယဟန်နေအလုံးထဲမှာငါရဲ့သားတော်လေးဖြစ်တဲ့ရှင်ရဝရအမျက်ဆုံးနေလို့ပြောအဲ့တော့တော်လဲမှန်နေတယ်ဆိုတော့ပဋိသင်္ဍာနရာမောတဘာတိတိကိန်းအောင်နေခြင်းဖြင့်မွေ့လျော်မှုရှိသည်ဟောတိရှိရှင်ဗျာသာရိပုတ္တရာမိမိရဲ့စိတ်ငြိမ်းအေးမှုနဲ့မပြတ်အားထုတ်လျက်တဘာတိတိကိန်းအောင်ပြီးတော့နေတဲ့ပုဂ္ဂိုလ်နဲ့ဒီအင်းငင်းတော်ကြီးဟာပူပြီးတော့တင့်တယ်နိုင်ပါလေဖြာကဲဘုန်းကြီးတို့ယောဂီများမိမိရဲ့စိတ်ကိုငြိမ်းအေးမှုဖြင့်ငြိမ်းအေးမှုနိုင်မပြတ်အားထုတ်နေရဆိုတော့ရှုမှတ်မှုလောကနာမလောက်ဘူးလားအဲလိုရှုမှတ်မှုလေးမြဲပြီးတော့တောရမ်းမှာနှစ်ပန်းနေမှာလားတစ်ပန်းနေမှာလားတစ်ပန်းနဲ့တရားအားထုတ်နေတဲ့ပုဂ္ဂိုလ်ဖြင့်ဒီအင်းငင်းတော်ကြီးဟာပူပြီးတော့မတင့်တယ်ဘူးလားဗျာပူပြီးတော့တင့်နေပါလိမ့်မယ်ဗျာလို့ရှင်ဝရကမိတယ်ရှင်ဝရကပြန်ပြီးဖြေကြတယ်အဲ့ဒီကံမှာရှင်သာရိပုတ္တရာမထေရသူမြတ်ကြီးကနောက်တစ်ခါဘုသူ့ကိုမြင်နေဆိုတော့ရှင်အနုဒုတ်တာဒီတော်ဆောင်ထဲမှာမြတ်စွာဘုရားနေတကွာခုနှစ်ပါးသူတရင်သုံးရခုနှစ်ပါးလေခုနှစ်ပါးတရင်သုံးတဲ့အချိန်မှာခုနှစ်လုံးကနှစ်ပါးပြီးသွားနောက်တစ်ခါငါရှင်အနုဒုတ်တာဟောဒီကောသိင်္ဂါဆိုတဲ့အင်းရင်တော်ကြီးကသူသမဝအလျောက်အင်းမတန်ကျင့်တယ်နေတယ်အဲ့ဒီကျင့်တယ်နေတဲ့ဒီအင်းရင်တော်ကြီးကိုပို့ပြီးတော့ဘယ်စကဲ့သို့တော့ညာချင်းပူပြီးကျင့်နေနိုင်ပါမည်လေလို့မေးတယ်။အဲလိုမေးနေခါကဏ္ဍကြတော့ဘုန်းကြီးတို့ဒီမှာရှင်အနုရုဒ္ဓမထေရရဲ့ဒီတရေကဒိဋ္ဌာသက္ခုဒီတရေရတာ။ဘာဒီတရေရတာလဲ။ဒိဋ္ဌာသက္ခုကံနဲ့ဒိဋ္ဌာသက္ခုအဘိညာဉ်ဉာဏ်နဲ့ပတ်သက်လို့တော့ငါရဲ့သားတော်ဖြစ်တဲ့အနုရုဒ္ဓဟာအာလုံးထဲမှာအမျက်ဆုံးပဲ။အာလုံးထဲမှာအမျက်ဆုံးပဲ။ဒီတော့ဒိဋ္ဌိသက်ကိုအမြင်မြင်ရတဲ့ပုဂ္ဂိုလ်ဆိုတော့သူကလည်းပဲသူကျွမ်းကျင်နေတာကအာလုံးယောဂကြီးအာလုံးကိုသူမြင်နိုင်တယ်ယောဂကြီးအာလုံးကိုမြင်နိုင်တယ်တွေ့နိုင်တယ်ဒါကြောင့်မို့လောကအာလုံးကိုဒီလောကကြီးတစ်ခုလုံးကိုကြည့်နိုင်မြင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်တာဒီအင်းငင်းတော်ကြီးဟာပူပြီးတင့်နေတယ်ဆိုလိုရင်းကတော့ဒီဒိဋ္ဌိသက်ကိုအမြင်မြင်ရနေတဲ့ပုဂ္ဂိုလ်မျိုးလောကကြီးတစ်ခုလုံးကိုအာလို့တစ်ချောင်းသောလောကကြီးတစ်ခုလုံးကိုဒီနေရာကိုပဲကြည့်ကြည့်ကြည့်ငြင်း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 ကြည့်လို့ရနိုင်ငြင်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်လာဟုတ်ပြီ။အင်းငင်းတော်ကြီးကဂေါတင်ကဆိုတဲ့အင်းငင်းတော်ကြီးကပူပြီးတော့ကျင့်နေနိုင်ပါလေဗျာလို့ပြောပြတယ်။နောက်တစ်ခါအဲ့ဒီလိုသူကရှင်လူတို့ကမရှင်ရတာဒီမှာဒိဋ္ဌိစိတ်ကိုဘုံဉာဏ်ရနေတဲ့ပုဂ္ဂိုလ်ဖြစ်ကျင့်နေနိုင်တယ်ဆိုတော့နော်ရှင်မာကတ္တဗမထေရကြီးခံရောက်ပြန်အဲတော့ရှင်မာကတ္တဗမထေရကြီးကိုလည်းဝေငါရှင်ကတ္တဗဒီဘောတိင်္ဂဆိုရင်အင်းငင်းတော်ကြီးဟာသူ့ရဲ့သဘာဝအလျောက်ကိုပဲတင်တယ်အင်းငင်းဒီနေကလည်းပင်လုံးချုပ်ပါဖြစ်နေလေပင်လုံးချုပ်ကြိုင်ဆိုင်ပြီးပေါ်နေအနတ်တတိကလည်းနတ်ပြည်တည်းနဲ့နတ်ပန်းတည်းနဲ့ဟိုးကြိုင်နေဒါကြောင့်ညကလည်းအင်္မတန်မှတင်တယ်လေလာလေးကလည်းတာရင်ကျေကလည်းလက်နေအဲ့လိုတာယာနေတဲ့အတွက်ကြောင့်ဒီအင်းငင်းတော်ကြီးဟာသူ့အလိုလိုမတင့်တယ်ဘူးလား။ဒီအဲ့လိုတင့်တယ်နေတဲ့အင်းငင်းတော်ကြီးကိုဘယ်ဘက်ကိုတော်ရဟန်းချင်းပူပြီးတင့်တယ်နိုင်ပါမည်လဲဗျာလို့ပြောတယ်။အဲ့တော့ဘယ်ဘက်ကိုတော်ရဟန်းချင်းပူပြီးတင့်တယ်နိုင်ပါမည်လဲဆိုတော့ဘုန်းကြီးတို့
ဒီရှင်မသတ္တဗ္ဗမဖြစ်ညာကြီးဟာဘုရားဘာကိုဒီတရားထားတာလဲဆိုတော့ဒုတိယဝါရဏံဒုတိယအကျင့်မှာတော့ရှင်ငါတသတ္တဗ္ဗအမျက်ဆုံးနေဒုတိယသဏ္ဍာန်ရှိတယ်ဒီဒုရင်း73ပါးရှိတယ်။အဲ့ဒီ73ပါးသလုံးကိုဘုန်းကြီးတို့ရှင်မသတ္တဗ္ဗမရှင်မြတ်ကြီးကကိုယ်တိုင်လည်းရှင်းတယ်။ကိုယ်တိုင်လည်းရှင်းပြီးတော့တတိတဝကတွေကိုလည်းရှင်းကြံအားထုတ်ဖို့ဟောကြားဘူးလား။ဒီဟောကြားညွှန်ကြားရင်အဲ့တော့ပန်တိပိန်သဈိပတ်ခဒောယရုခမူတဲ့ဒီမှာဆံပုဂ္ဂလိကဒါဒုရင်းရဲ့ဆံပုဂ္ဂလိအဘောဓုတံယထာတံမှတ်ရန်နေသိကျနေသိယဒုရင်ဆက်တုံးအကျဉ်းချုပ်မှတ်အောင်ကျင့်လို့သူပန်ဆိုတာကဘုန်းကြီးတို့ပန်ပုဂ္ဂူလပန်ပုဂ္ဂူဒုရင်ပန်တကူဒုရင်ဘာဒုရင်လဲလဲပန်တကူဒုရင်ဆိုတာကဘုန်းကြီးတို့ယောဂီများတကားတကောင်အများလူတန်းတဲ့သင်္ကန်းကိုအလူခံပြီးမဝတ်ယုံပန်တကူသင်္ကန်းကိုပေါက်ယူပြီးတော့ဝတ်ယုံတာဒါပန်ပုဂ္ဂူဒုရင်နောက်တေဆိုတာကတိစီဝရိတူတယ်ဘာတူတယ်လဲဟေးသင်္ကန်း3တဲတဲ့ပဲအလူခံတယ်3တဲကပို့ပြီး4တဲမြောက်တိအောင်အလူခံရလားအလူမခံဘူးသင်္ကန်း3တဲတယ်ဒီမှာအပေါ်ကဧကတိအောက်ကသင်္ကန်းအပေါ်ကနှစ်ထပ်သင်္ကန်းဒီ3တဲတယ်အဲ့ဒီ3တဲနဲ့လည်းဒီသတင်း3တော့ဘူးနောက်ပြီးတော့သင်္ကန်းဘတ်တူတယ်ဘာတူတယ်လဲဒီသိလမဒူရင်ဆိုတာကဘုန်းကြီးတို့တရားရကမာများတကူတော့ဤဆွမ်းပုံထွားပါဗျာတကူတော့ဒီနေ့ကြောင်းလာပြီးဆွမ်းကပ်ပါမယ်ဗျာဆိုရင်ဒီလိုပုံဖြစ်တဲ့ဆွမ်းကိုလူမခံတပုတ်လိုက်ပြီးရောဆွမ်းခံစားတဲ့အကျင့်ကိုပဲရှင်းနေနေ့စဉ်ဆွမ်းခံစားတဲ့အကျင့်ကိုရှင်းတာကိုပိဏဘဒူရင်ဘာဒူရင်လဲဒီဆွမ်းအလုပ်မှာတခါရင်ပြင်ပြင်လှည့်ပါပြီတွားနေသောကနံပါတ်၄ကသပရာစာရိကတူရင်ဘာတူရင်လဲသပရာစာရိကတူရင်ဆိုတာကဘုန်းကြီးတို့အင်းစင်အတိုင်းဆွမ်းရတာအိမ်ကိုကြော်မရဘူးဒီငါတော့ဒီကလားအိမ်ငါလောင်းမှာမဟုတ်ပါဒီအိမ်ငါတော့ဘုန်းကြီးကြော်ရမှာမဟုတ်ဒီအိမ်ငါရတာဒီအိမ်ကတော့ဒီပါလာကြအိမ်ကဒီအိမ်ကငါရနေရင်ငါလောင်းမှာမဟုတ်ဘူးမရဘူးကြော်ပြီးဟိုအိမ်ကိုရမယ်ဒီလိုမဟုတ်ဒီကတော့ဒီအနာရောဂါကြီးရှိနေတဲ့ဟာဒီရောဂါကြီးကြီးရဲ့အိမ်ကလောင်းတဲ့ဆင်းရဲနေဆုံးထမင်းနေငါမလို့ချင်းအဲ့တော့ငါဟိုအိမ်ကိုကြော်ရမယ်ဒီလိုမရဘူးသဗ္ဗရာစာရိကဒူရင်ဆိုတာအိမ်ကိုကြော်မနဲ့တရားပြဲနေအိမ်ရှင်အတိုင်းဆွမ်းခံလေးရှိတဲ့ခြင်းနဲ့ဒါသဗ္ဗရာစာရိကဒူရင်ဒါလည်းပဲဘုရားယောဂီများလွယ်နေခြင်းမဟုတ်ဘူးလားကိုယ်ဆွမ်းမလောင်းတဲ့အိမ်ကိုတခါလေကရောဆွမ်းကရောဆွမ်းကရောဆွမ်းလောင်းရင်လောင်းနေစီမရက်ကိုရရမယ်ရက်ကိုရရမယ်။အဲဒီလိုဒီရှင်သာရိပုတ္တရာမထေရ်ရှင်ရဲ့ကြီးရဲ့ဒီဒူရင်ရှင်ကလည်းသိထုတ်တယ်။ဘုန်းကြီးဒီယဟန်ရဲ့ဘုရားဒီလိုပဲအင်းစင်ရမယ်ဆိုတော့ဒူရင်ကိုကြွချင်သေးလို့မဟုတ်ဘူး။ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာကိုပဲအင်းကြော်ဘူးငါအင်းစင်ရမယ်ဆိုပြီးတော့ဒီလိုဆုံးဖြတ်ပြီးတော့ရက်ခဲ့ဘူးတယ်။အဲ့မှာတရက်နာနဲ့ကရောဆုံးတရက်နာနဲ့ကရောဆုံးတခါလေးကရောဆုံးတော့မလာဘူးကိုက9မိနစ်ရမယ်ဆို9မိနစ်ရလိုက်တဲ့ပြီးပြီးတော့9မိနစ်တော့ရပြီးကြော်သွားအဲ့လိုမရသေးနဲ့မပါဘူး။အဲဒီမှာနေ့စဉ်ရလာတဲ့အခါကျတော့အမလေးတနာကြည့်အောင်မရရဘူးဗျာ။အရှင်ဗျာ။သူပြောတယ်ကြွားပါ။ဒီမှာကြွားပါ။ဟောဒီကလိုင်းလေးကိုဒီဘဲလေးကိုနှိပ်ပါ။ဒီကလိုင်းလေးကိုခေါက်ပါ။အေးရ။ဒီကလိုင်းလေးကိုခေါက်ပါ။ဒီဘဲလေးကိုနှိပ်ပါ။ဒီလိုကဘယ်လိုကြောင့်မို့ပါဟော။ဒီနေရာလေးပြီးတော့နှိပ်လိုက်ရင်ဘူထဲမှာအိမ်ထဲမှာဒီအတန်ချားပါလေ။အဲဒီမှာအရှင်ဗျာရောက်ပြီဆိုတာတည်ရပါပြီ။လောင်းပါမယ်။အဲ့လိုကြလာတာဒါကြောင့်မို့ဒီသဗ္ဗရာဇာတိတူရင်ဆိုတာလေးနဲ့အိမ်စဉ်အတိုင်းတော့လောင်းလောင်းမလောင်းလောင်းရပ်သွားရင်နောက်ကြတော့သူ့အတူတရားတရားဖြစ်ပြီးလောင်းလာနောက်တော့ဧကတနိတူရင်နဲ့ဘာတူရင်နဲ့လဲဒီဧကတနိတူရင်ဆိုတာကတထိုင်နဲ့တာစားလို့ရှိတဲ့အချင်းဘုန်းကြီးယောဂီများဘယ်နှထိုင်စားရလဲဆောင်ကြတော့လည်းဟိုနိုင်ယူနိုင်ဆောင်ရှိတဲ့ဟာလည်းနှိုက်သေးတာဆိုတော့၃ချိန်ချင်းနေ၃ချိန်တော့မကဘူးညနေကျတော့လည်းဘူးတွေဖွင့်ပြန်နေ။ကဲအချိန်ချင်းကဘုရားတစ်ချိန်နဲ့တစ်ထိုင်နဲ့ပဲဒါပဲဒီနေရာတွေမပြီးဘူး။အဲလိုဧကတနိဆိုတာတစ်ထိုင်နဲ့စားတာအဲ့ဒါဧကတနိတူတယ်နဲ့ဘုရားယောဂီများရောရှင်းနေစဉ်ရှင်းလို့မရဘူးလား။ရှင်းလို့ရတယ်တူတယ်။နောက်ပတ္တပိုင်တူတယ်။ပတ္တပိုင်တူတယ်ဆိုတာကနှစ်ခွရောက်တော့ခွက်ကိုမနိုင်ဘူးတစ်ခုတည်းတစ်ခွက်တည်းစား
တခွေတဲ့စားလာဆိုတာဘုန်းကြီးတို့တပိတ်ဆိုရင်တပိတ်နဲ့တပိတ်သေးကိုဆွမ်းဆွမ်းဟင်းအချိုးပွဲအကုန်ထည့်လိုက်တာအဲ့ဒီကလေးတခွေထဲမှာသာနှိုက်စားအဲ့ဒါပြင်ပန်းတူရင်ခေါ်တယ်ယောဂီများဆိုရင်လည်းမိမိစားမယ်ပဏ္ဏများထဲမှာမိမိဆွမ်းအလိုရှိတော့တယ်ဆွမ်းရင်မိမိအလိုရှိတဲ့ဆွမ်းရင်အကုန်ထည့်အချိုးပွဲမိမိပဏ္ဏများထဲဖြစ်ပြီးပြီနောက်ထပ်ဟိုပဏ္ဏတွေထဲမှာစိုက်ပြီးတော့မနှိုက်တော့အဲ့ဒီကိုယ့်ရဲ့ခွက်ထဲတစ်ခွက်ထဲရှိတဲ့ပုံကလားနှက်ပြီးတော့ဖုံးပေးနေတာကိုအဲ့ဒီပုံကိုဒါပင်နပန်းတူရင်ခေါ်တယ်။ဒီဘုန်းကြီးတို့ယောဂီများကလည်းခါရင်လက်တွေကဝဲတာလက်ကမနာတော့ဖြစ်နေတာဟိုဘက်ဝဲလိုက်ဒီဘက်ဝဲလိုက်တော့ဝဲနေတာအကုန်လုံးမှမစုံသေးရင်မစားဘူး။အဲ့လိုဝဲနေတာဘယ်မှမဟုတ်ကိုယ်ထဲမှာတန်ချက်ရောကုက္ကံသားရဲ့ရှိတာကိုပဲနှိုက်တော့မယ်ဟိုဘက်ကခွက်တစ်ခွက်ကိုမနှိုက်တော့ဘူး။ဟိုဘက်ကဟင်းရင်လည်းခံမတော့တော့ဟိုဘက်ကဟင်းရင်နောက်တော့မပြီးတော့ဒါပဲဒီပဏ္ဏရဲ့ရှိတာလေးကိုတော့ဖွင့်ပြပါလားဒါတစ်ခွက်တည်းစား။နောက်ခလုပစ္စပ္ပတ္တာခလုပစ္စပ္ပတ္တူရင်ဆိုတာကဘုန်းကြီးတို့ယောဂီများဘုန်းကြီးကဆန်းဆန်းပြည့်စုံပါပြီလို့ပြောလိုက်တယ်။ပြည့်စုံပြီလို့ပြောပြီးတော့နောက်ထပ်ပြန်ယူပြီးနှိုက်စားတာမျိုးမစားကောင်းဘူး။တချို့ကမဟုတ်ဘူး။ရပြီပြည့်စုံပြီဆိုပြီးတော့တခါပို့လိုက်ကြတယ်တောင်းကြဲကြဲဆွဲယူပြီးနှိုက်စားတယ်။ဒါမျိုးမစားကောင်းဘူး။ဒါကသူရင်ကလည်းဒါခလုပစ္စပ္ပတ္တာဒူရင်ဆိုတာကအဲ့ဒီတိုင်းတခါတည်းဆွတ်လိုက်ပြီးဆွတ်ပြီးပြီဆိုရင်ပြန်ပြီးတော့ယူမစားတော့ဒါလည်းကျဆွတ်လဲဆွတ်ပြီးတော့ဟိုအလေးပြန်ကပ်ပါဒါလည်းပြန်ကပ်ပါအောင်ခွန်ကြီးတို့ခွန်ကြီးအဲ့လိုအရှိသေးတယ်နေ့တည်းကဒါဒီကလုပ္ပစ္စပတ္တဒူရင်ဆောက်တည်တဲ့ပုဂ္ဂိုလ်ဆိုအဲ့လိုမရှိတော့ဘူးအားလုံးပြန်ပြီးဆိုရင်အားလုံးဆွတ်လိုက်အရင်းမြစ်တင်ဒူရင်နဲ့အရင်းမြစ်တင်ဒူရင်ဆိုတာရွာချောင်းမြို့ချောင်းမနေဘူးဘယ်ချောင်းမှနေတယ်ဒီတိုးချောင်းမှနေတဲ့ဒူရင်ဘုက္ခမူဒူရင်နဲ့ဘုဒ္ဓမူရင်းဆိုတာကြောင်းအတွင်းမှာမနေဘူးစစ်ပင်အောင်မှာနေတယ်ပြန်ပြန်နေတယ်အဘောဂတိကဒူရင်းနဲ့ကြောင်းရောစစ်ပင်အောင်မှာရောဘယ်မှမနေဘူးတွင်ကြည့်ကောင်းထဲမှာနေတယ်ပြန်မှာနေတယ်ဒီတွင်ကြည့်ကောင်းထဲမှာဘာအရေးအဝါဒဘာအကံအကွယ်မှမရှိတဲ့တွင်ကြည့်ကောင်းကြီးထဲမှာနေပြီးအားထုတ်နေတာအဲ့ဒါအဘောဂတိကဒူရင်းနဲ့နောက်ပြီးတော့သောတန်တိကဒူရင်းသုတ်တန်ဒူရင်းဘာဒူရင်းနဲ့ဒီသုတ်တန်ထဲမှာသွားနေတာဘယ်မှာနေတာလဲဒီသုတ်တန်ထဲမှာသွားပြီးတော့နေတာဘယ်လိုနေပြီးကျင့်တဲ့အကျင့်ကသုတ်တန်ဒူတင်နောက်တကယထသန္တတိဒူတင်ဘာဒူတင်နေလဲယထသန္တတိဒူရင်ဆိုတာကဘုန်းကြီးတို့ယောဂီများတောင်းဝရှိတဲ့ပုဂ္ဂိုလ်ညွန်ပြချထားတဲ့ကြောင်းနေရာကိုတာနေရရှိတဲ့ပုဂ္ဂိုလ်ကောင်းရှိတဲ့ပုဂ္ဂိုလ်ကအရှင်ဘုရားဘယ်ချောင်းမှနေပါသင်္ကန်းကချောင်းမှနေပါလို့ဟဲ့ဖိတ်ချောင်းတော့မနေခြင်းဖိတ်ချောင်းကဘယ်လိုဖြစ်ဒီချောင်းကဘယ်လိုဖြစ်ကိုချောင်းလေးပြေးပါဒီချောင်းလေးပြေးပါအဲ့ဒါဆိုဒီတူတယ်ပြက်သွားရောကြီးတွေဆိုရင်လည်းပဲရကောင်းရှိတဲ့ပုဂ္ဂိုလ်ကဟိုခန်းနေပါဟိုဆောင်နေပါပြောလိုက်တယ်ဟုတ်လက်ရခန်းကမှောင်နေခြင်းဒီကရှိမနေတာမနေတာဆိုရင်ဒီနေရာမနေခြင်းဟိုတောင်ခန်းလေးမှာစိတ်လေးလေးနေပြီဆိုရင်ဒီတူတယ်ပြက်တယ်အဲ့ဒါကြောင့်ချထားတဲ့နေရာတောင်ဟိုကတောင်ရှိတဲ့ပုဂ္ဂိုလ်ကဒီနေရာနေပါလို့ပြောနိုင်အဲ့ဒီနေရာကိုနေလိုက်တာရထာသန္တိတူတယ်နောက်တစ်ခါနေပစ္စည်းကတူတယ်လို့ပါတူတယ်လည်းနေပစ္စည်းတူတယ်လို့လည်းခေါ်တယ်လျောင်းပစ်ချင်းကိုပဲလျောင်းချင်းကိုလုံးဝမလျောင်းတော့ပဲနဲ့ထိုင်နေရတဲ့ပြင်ညာသွားလုံးဝလျောင်းမှုမရှိတော့ကျောင်းမသိတော့ဘူးအဲ့ဒီတူတယ်ကိုနေပစ္စည်းတူတယ်ဒီနေ့ကျောင်းညာအဖေတို့ဘုရားရှင်ကိုရောင်မြတ်ကြီးဒီမှာဒေသနာတော်ကြီးဟောကြားတာရှင်ယုံပြီးတော့ပူဇော်တဲ့အနေအားဖြင့်ဒီမျိုးမှာသင်ညတာလုံးပေါ့ဆက်တော်ဘုရားရှင်ကိုရောင်မြတ်ကြီးဟိုသင်္ကတ္တဆက်နေပြီးတော့သင်္ကတ္တငဘူကြီးကိုကြွားလာတယ်မြတ်ကြီးကနေပြီးတော့ဆက်နာလေးကိုအာယုံကြည့်ပြီးတော့မိမိတို့ပူဇော်တာသင်ညာလုံးမျိုးထိုင်ပြီးတော့ရှင်မရင်းနဲ့လည်းတာလုံးပါလေပူဇော်မယ်ရင်းရလျှောက်ရှုမှရင်းနဲ့လည်းပူဇော်မယ်။တရားဘုရားရက်ပြီးတော့ရှုမှရင်းနဲ့လည်းပူဇော်မယ်။ဒီဣရိယာပုတ်မျိုးမျိုးစိတ်နဲ့တည်းဣရိယာပုတ်နဲ့ကြောင်းလေပြီးတော့ရှုမှပြီးတော့ပူဇော်မယ်။ကျော်မစင်တော့ဒီနေ့။တင်ရတာမိမိရဲ့ဘဝမှာမှတ်တမ်းလေးတစ်ခုဖြစ်သွားမှာ။ဟော။ဒီတူရင်ဖြစ်နေတာရှင်းရရက်တော်ဘုရားနဲ့တည်းကတကယ့်သာသနာအာဇာနည်ဖြစ်တဲ့ပုဂ္ဂိုလ်တွေဖြစ်နေတာပါလား။အဲ့ဒီသာသနာအာဂါမီဖြစ်တဲ့ပုဂ္ဂိုလ်ဒီမြတ်စွာဘုရားလက်ထက်ကရှင်းဆောင်သွားတဲ့ဒုရင်ချင်းတွေဘာရဲ့ဘဝမှာဒီနေ့တညတာမြတ်စွာဘုရားဝန်ကတညာလို့လျောင်းပြတ်မှုမပြည့်ဝဲနဲ့ကချွတ်မှတ်မှုနဲ့ကပူဇော်နိုင်ပြီလို့ဘုံကမှတ်တိုင်နေဆက်လျောင်းဒီနေ့ဒီတိုင်းကဒီမှာ
ဒီရှင်မသတ္တဗ္ဗမထေရကြီးကြတော့ဒီဒုရင်အကျင့်တွေကိုရှင်းတဲ့ပုဂ္ဂိုလ်ဆိုတော့ဒီဒုရင်အကျင့်မြတ်တွေရှင်းနေတဲ့ပုဂ္ဂိုလ် ਨੇ ဒီဘောတိန်ကဆိုရင်အင်ဂျင်တော်ကြီးဟာပါဖြစ်ပါတယ်လေဒီရှင်းတဲ့တရားတွေဘုရားရှင်မစင်္ကာရိပုတ္တရာမထေရတကြီးကလည်းရှင်းတယ်ဗျာဒီအင်ဂျင်တော်ကြီးဟာသူ့ရဲ့သံဃာ့အနေနဲ့ရှင်းတင်နေတယ်ဒီလိုကျင့်နေနေတဲ့ရှင်ရှင်တော်ကြီးရဲ့မှာဘယ်ရန်ချင်းပူပြီးကျင့်တဲ့နိုင်ပါတယ်လို့မေး။အဲလိုမေးတဲ့အခါကလည်းကြတော့ရှင်သာရိအရှင်မဂ္ဂလဗမထေရကြီးကအရင်းကြီးကိုဟောတည်။တောမှနေလေးရှိတဲ့ပုဂ္ဂိုလ်။အဲဒီမှာသူပေါ်နိုင်လို့တောမှနေလေးရှိတယ်။အဲဒီတောမှနေတဲ့ပုဂ္ဂိုလ်များကိုလည်းဗန္နဝါဒီရှင်ရှင်မဂ္ဂလဗမထေရကြီးကရှင်မဂ္ဂလဆိုဆိုတယ်တဲ့။ဖိဏပါတိကောဆန်းခံတဲ့အချင်းဖိဏမတူတယ်။အဲ့ဒီသံဃာနဲ့ရှင်ကိုကိုယ်တိုင်နဲ့ရှင်နေအစားစားခံပြီးတော့ရှင်းကြံအထုတ်တဲ့ပုဂ္ဂိုလ်ကိုလည်းရှင်မသာသာပြောတယ်တဲ့။စံတုကူတူတယ်။စံတုကူလီကောဟောတည်တယ်။စံတုကူတူတယ်။စံတုကူတူတယ်ဆိုတာဒကာမများတူတယ်နဲ့သင်္ကန်းတွေကိုလူခံမှုမဟုတ်ရုံဘူး။စံတုကူပောက်ပြီးတော့မှချုပ်ဆက်ဆိုးပြီးတော့ဝတ်ရုံ။စံတုကူတူတယ်ကိုကိုယ်တိုင်နဲ့ဆောင်တယ်။အဲ့လိုစံတုကူတူတယ်ဆောင်တဲ့ပုဂ္ဂိုလ်ကိုလည်းရှင်မနေတဲ့။နောက်ပြီးတော့ဒီစိဝရိဒူရင်နဲ့ကိုယ်တိုင်လည်းဒီစိဝရိဒူရင်ဆောက်ကြည့်တယ်။အားလုံးဒီစိဝရိဒူရင်ဆောက်ကြည့်ပြီးနေတဲ့ပုဂ္ဂိုလ်များကိုလည်းရှင်မသာသာပြောဆိုတယ်။အသိတော်ဟောတိကိုယ်တိုင်လည်းအလိုရမဲ့နေတယ်။ဘုရားယောဂီများပတ်လပိုင်စားတယ်၊ဆောက်ခံစားရဆိုတဲ့ကောအလိုကြီးလားအလိုနည်းလား။အလိုနည်းနှစ်ခွက်သုံးခွက်စားတာလားတစ်ခွက်တည်းစားသလား။ဟေးပတ်လပိုင်ဒူရင်တစ်ခွက်တည်းစားနေတယ်ဆိုတဲ့ကအလိုနည်းတယ်။ဘုရားတို့ကြတော့အလိုကြီးရယ်။ဟိုမှာရှင်းတယ်လို့သဘောပေါက်ဟိုအစုံများရောက်နေတာတောင်းပြန်ကြည့်နေ။မေးဘူး။ဒါကိုကြည့်နေ။အလိုကြီးနေတာလေ။ကိုယ်နဲ့ရှိတာလေးနဲ့ကိုမကြောင်ရဲနေတာအလိုကြီးနေတာ။အပိတ်တာဟောတိ။ဒီရှင်မသာတော့မရှင်းတဲ့ကြီးကကိုယ်တိုင်လည်းပါရှင်းနေ။အလိုနည်းတယ်။အဲ့ဒီအလိုနည်းတဲ့အဖြစ်ရှင်းနေတဲ့ပုဂ္ဂိုလ်ကိုလည်းရှင်းမသာသာပြောဆိုရင်းနောက်ပြီးတော့တန်းတုတ်တော်ဟောတိ။ကိုယ်တိုင်လည်းရတာလေးနဲ့ရောင်ရဲတယ်။အဲ့လိုရတဲ့မြန်နဲ့ရောင်ရဲတဲ့ပုဂ္ဂိုလ်ကိုလည်းရှင်မွန်းနေဘုရားရောမြန်ရောရှိရလေးနဲ့ရောင်ရဲတတ်ဖို့မလိုအပ်ဘူးလားလိုအပ်တယ်တခါတည်းအမှန်လို့ယူမရောင်ရဲတတ်တဲ့ပုဂ္ဂိုလ်ချမ်းသာသလားရှင်ရဲသလားစိတ်ကိုရှင်ရဲတယ်တရားထုတ်ဖို့လားကန္တလီမှာရှုပုဂ္ဂိုလ်မရောင်ရဲတတ်မရောင်ရဲနိုင်လို့ဗာမဲဆိုတော့တရားထုတ်ဖို့လားအိမ်တော်ကြီးကြောင်းလာတယ်လို့ပဲကောင်ကောင်မပုံနေရောခွက်တေရောဒူနေရောပလုံးနေရောဟိုပလုံးနေရောစိုးနေတာလားတခါလဲအကုန်လုံးရှင်အောင်ပြောင်းလာလို့ပဲရှိတာဒီကြတော့လည်းတခါလဲဟိုအဆောင်ကိုတခါလဲပြန်သွားပြီဆိုတိုင်းဆိုတိုင်းတခါလဲအကုန်စားရဖြီးဖွင့်ဟမ်ညနေကြတော့လည်းတောက်ဒါလည်းဟိုစားနေတောက်နေတာနဲ့လည်းတရားအထုတ်ခြင်းရပါဦးမလားလဲမရဘူးတကယ်လို့နေတဲ့ပုဂ္ဂိုလ်ကြတော့စိတ်ကမှကျွေးနေတာမနေပါဘူးနေသွားသူ့ချိန်လေးနဲ့သူအားလုံးကိုပြည့်စုံအောင်လေးသင်ပြလိုက်မယ်ဆိုရင်ဒီမှာပို့ရတာလိုလေးလားလိုပါဘူးညာဒါလေးနဲ့ပြည့်စုံအောင်ဆက်လိုက်တာနဲ့ပြည့်နေပါလားအဲလိုဆိုရင်အင်္ဂါပုဂ္ဂိုလ်ရဲ့ဒုက္ခမကင်းဘူးလားမိမိကိုယ်တိုင်နဲ့ဒါလေးပြင်ဆင်စားတော့နေရတဲ့ဒုက္ခတွေကမကင်းနိုင်ဘူးလားအခုပါတာပဲဒါကြောင့်အဲလိုမှလေးလေးပြောရပါတယ်ဒါကြောင့်ရောင်ရဲလွယ်တာလေးလေးမချမ်းသာဘူးလားညာဒီအဲလိုရောင်ရဲတတ်တဲ့ပုဂ္ဂိုလ်တွေ့ရင်လည်းချီချူသဘာပြောဆိုတယ်တဲ့သံဝိဝေတော်တဲ့ကင်းစိတ်တယ်ကိုယ်တိုင်လည်းပဲအာလို့ကင်းကင်းဆင်းဆင်းနေတယ်ဘယ်သူနဲ့မှမယောတော်ဘူးကင်းကင်းတယ်သူဘုန်းကြီးရောမြညာလည်းအဲ့လိုကင်းအောင်နေတာကိုမလိုရဘူးလားဒီဝါကျွန်တော်ကင်းအောင်မနေတဲ့ရင်အဲ့ဒီပုဂ္ဂိုလ်ရဲ့အရှုပ်တွေကကိုယ်စီတီအောင်လိုက်လာတတ်တယ်ဟုတ်ကဲ့လားအဲ့ဒီပုဂ္ဂိုလ်ရဲ့အပူရင်ကကိုယ်စီအောင်လာကူးတတ်တယ်ကိုယ့်ဟာကိုယ်အပူရင်ကျင်းကျင်လို့မှတရားလေးကဝင်လာတာနောက်ကျအပူတွေမပွားဘူးနဲ့ဘောကုကင်းအောင်ကုတရားကိုကုတကားပေါ်ကြီးကိုပိတ်နေကိုဟာကိုကုတရားလေးနဲ့သာပြောတခြားလူအပေါ်နဲ့မပြောနဲ့တရားပေါ်နဲ့ပြောရဒါကြောင့်ကိုဟာကိုကင်းကင်းစိတ်စိတ်ဒါရဏဆိုတော့ကိလေသာတွေနဲ့လည်းကျင်းဖို့မလိုဘူးလားဗျာကိလေသာကင်းအောင်ဆိုတာတတိယနေရင်ကိလေသာမကင်းဘူးလားတတိယမြဲနေစေတင်တဲ့အိမ်ကဘုန်းကြီးတို့ရောပြီများအောက်တလောင်းရှိရင်လူတို့တကောဝင်လို့ရသေးလားဒီမိမိတို့တရားရှိနေတဲ့ရောပြီမှလည်းတတိဆိုတဲ့အကြောင်းရှိနေရင်ဤနေလားဝင်နိုင်လေးလားဒီမဝင်နိုင်တော့ဘူးအဲ့လိုပဲဒီလိုကြည့်ရတာတွေနဲ့ကင်းစိတ်နေနိုင်နေရမယ်
နေတဲ့ပုဂ္ဂိုလ်ဆိုရင်လည်းရှင်ဝန်စကားပြောဆိုနိုင်ရဆက်တန်ဆက်ထောမယောနောနေဘာလို့ပတ်ဝန်းကျင်လူတွေနဲ့လည်းမယောနောနေတခြားပုဂ္ဂိုလ်တွေနဲ့လည်းမယောနောနေကြည့်နေတာနဲ့လည်းပါတယ်လေမယောနောနေဘာနဲ့မှမယောနောနေခုဘုန်းကြီးရုံးမှုများကရှင်ကလူမလာရင်လည်းဘုန်းတကွန်ကွန်နဲ့ဘာယောနောနေရှင်ကလူမလာရင်ကိုပဲတရားမလာရင်ထားလို့ရနေတယ်နောက်တရက်ကျတလူချင်းနေတရားကိုမှတ်မရတော့တရားကိုမှတ်မရတော့အဲ့လိုဖြစ်လာအဲ့တော့ဒါကြီးရဲ့စိတ်ကြီးကယွန်းနှောနေတာအဲ့လိုယွန်းနှောနေပြီဆိုတဲ့ကောဆန်းတာကလားဆင်းရဲလားဒီအခုမယွန်းနှောဘူးဖြစ်နေတာနဲ့လည်းမယွန်းနှောဘူးဘူးနဲ့မှလည်းမယွန်းနှောဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ချင်းရင်းနေနေလားငြင်းနေတာအဲ့လိုမယွန်းနှောတဲ့ပုဂ္ဂိုလ်ကိုလည်းရှင်မသာပြောဆိုရဲအားထုတ်တဲ့နေရာမှာလည်းစိတ်ရောကိုယ်ကကြိုးစားပြီးအားထုတ်တယ်ကိုယ်တိုင်လည်းကြိုးစားအားထုတ်တယ်ရှင်မသာတော့မရှိနေကြည့်ကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်ကိုလည်းရှင်မသာပြောတယ်နောက်တရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုယ်တိုင်ရဲ့တရားပြည့်စုံအောင်ရှင်းတယ်တရားပြည့်စုံအောင်ရှင်းနေတဲ့ပုဂ္ဂိုလ်ကိုလည်းရှင်မသာပြောတယ်တမာရုပ်ကိုကိုယ်တိုင်လည်းပြည့်စုံအောင်အားထုတ်တယ်တမာရုပ်ပြည့်စုံအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ကိုရှင်မသာပြောတယ်တမာရုပ်ရဲ့မဝိမတနာပညာနဲ့ပညာတွေဖြစ်နေတဲ့ကိုယ်တိုင်လည်းဖြစ်အောင်ကြိုးစားတယ်ဖြစ်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ကိုလည်းရှင်မသာပြောတယ်ဘယ်ပညာကိုပညာတွေဖြစ်နေတဲ့ပုဂ္ဂိုလ်ကိုဝိမုတ်ဉာဏ်သာသနာသိသောခန္ဓာဉာဏ်မျိုးကိုရည်စုံအောင်အားထုတ်တဲ့ဉာဏ်ဉာဏ်လေးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုလည်းရှင်မသကံပြောတယ်။အဲဒီလိုရှင်မသကံပြောတဲ့ပုဂ္ဂိုလ်ကိုဘုန်းကြီးတို့ယောဂီများဒီပုဂ္ဂိုလ်တွေပေါ့။အဲဒီဒုညအဖြစ်နေနေကျင်းပြီးတော့ဝိမုတ်ကိုရန်အလိုနဲ့ပြီးတော့ရသမြလေးနဲ့ကြောင်းရင်းတင်းတင်းပြီးတော့နေတတ်တဲ့ပုဂ္ဂိုလ်နဲ့ဟောဒီကိုယ်တင်ကတာလဝနာဆိုတဲ့ဒီအင်ဂျင်တော်ကြီးဟာပို့ပြီးတော့ကျင့်တယ်ကလားမကျင့်တယ်ဘူးလားလဲပို့ပြီးတော့ကျင့်တယ်လေဧဝရူပေနာဧဝရူပေနာခောအာဟုသောတာရိပုတ္တဗေကုဏာကိုတင်ကတာလဝနာတောပေတောပေယတိအာဟုသောတာရိပုတ္တံသာရှင်တာရိပုတ္တရာဧဝရူပေနာဤသို့သဘောရှိသောဤသို့ဒုရေကျင့်နေကိုကျင့်ပြီးတော့ရရသမြန်းနဲ့ရောင်ရင်းတင်တင်ပြီးတော့နေနိုင်တဲ့ပုဂ္ဂိုလ်ဒီနာအကျင့်တမာရီအကျင့်ပညာရှင်တွေကိုကျိုးကျိုးစားစားကြင့်ကြံပွားများအားထုတ်ပြီးတော့နေတဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်မျိုးနဲ့ဒါလည်းဟောဒီကိုသိင်္ဂါဆိုတဲ့ရှင်ရင်းတော်ကြီးဟာပို့ပြီးတော့ကြင့်တယ်နိုင်ပါလေ။ဒါရှင်မသန္တဗ္ဗမထေရကြီးဖြေကြားတော်မူရင်အဲလိုရှင်မသန္တဗ္ဗမထေရကြီးရဲ့အဖြေကိုသိပြီးခန္ဓာနာကြတော့ရှင်သာရိပုတ္တရာမထေရကြီးကရှင်မမောကလမထေရကိုမေးတယ်။အဲဒီမောကလနဲ့ဒီအင်းရင်တော်ကြီးကသူ့လိုလိုတန်ရတယ်။အင်းတန်ရတဲ့အင်းရင်တော်ကြီးဘယ်ယဟန်းဖြင့်တင့်တယ်နိုင်ပါမလဲ။ဒီတော့ရှင်မောကလမထေရကြီးရဲ့ဧတရကဣတိမန္တနာတကုဣတိပအရာမှာရသော်ဘုရားရှင်ရဲ့ယဟန်းတော်အာလုံးတဲမှာရှင်မောကလမထေရအသာဆုံးအမျက်ဆုံးလို့တကုကြီးရဲ့ဧတရကြီးမရပါဘူးလား။အဲ့ဒီမရှင်မြတ်ကြီးကဘာကိုပြောတယ်လဲဆိုတော့အဘိဓမ္မာကထံကထင်ကြီးအဘိဓမ္မာစကားတွေတနည်းအားဖြင့်တရားစကားတွေပြောဆိုနေတဲ့ပုဂ္ဂိုလ်ဒေအညမညာပညာပု္ပ္ပတိအညမညာကပညာပု္ပ္ပဝိတ္တိတိတဲ့ယဟန်းနှစ်ပါးကသူကတော့တပါးနဲ့မဟုတ်ဘူးရှင်မောကရမရှင်မြတ်ကြီးကယဟန်းနှစ်ပါးအဲ့ဒီယဟန်းနှစ်ပါးကအချင်းချင်းနဲ့တရားနဲ့စက်တဲ့မေဂုံပု္ပ္ပတ္တနာတွေမြေတဲ့ပုဂ္ဂိုလ်ကမြေနဲ့ဖြေတဲ့ပုဂ္ဂိုလ်ကလည်းဖြေကြမယ်။အဲလိုတရားနဲ့တက်တဲ့စကားကြီးကိုမေးလိုက်ဖြေလိုက်မေးလိုက်ဖြေလိုက်။အဲလိုမေးဖြေပြောဆိုနေကြခြင်းချင်းနဲ့ခောတိန်ကသာလဝဏ္ဏတောပြရာတိ။အာဝတ္တနာရှင်သာရိပုတ္တရာဧဝရူပေနဒီလိုတရားစကားကြီးကိုဆွေးနွေးမေးမြန်းဖြေကြားနေကြတဲ့ပုဂ္ဂိုလ်တို့ချင်းခောတိန်ကသာလဝဏ္ဏဟောဤအင်းမြင့်တော်ကြီးဟာတောပြရာတိပုံပြီးဖြစ်တဲ့နိုင်နေ။တရားစကားကိုဆွေးနွေးပြီးတော့နေတဲ့ပုဂ္ဂိုလ်တွေချင်းဒီဘုဒ္ဓေနဆိုတဲ့အင်းရင်တော်ကြီးဟာပူပြီးတင့်နေနိုင်ပါလေလို့ဖြေကြလိုက်။ဒါတော့အလုံး၅ပါးပြီးသွားတယ်။ပြီးသွားပြီဆိုတော့ယဟန်တော်၆ပါးထဲမှာရှင်သာရိပုတ္တရာမထေရကိုကျန်တော့။အဲလိုရှင်သာရိပုတ္တရာမထေရကျန်တဲ့အခါကျတော့ရှင်မောကလမထေရကပြန်ပြီးမေးတယ်ငါရှင်သာရိပုတ္တရာ။ငါရှင်ကတော့ဒီအင်းရင်တော်ကြီးကဘယ်ယဟန်ဖြစ်ပူပြီးတော့တင့်နေနိုင်ပါသလဲလို့မေးတယ်။မင်းတို့ကသာနာကြရောရှင်သာရိပုတ္တရာမထေရကြီးကရောပညာအရာမှာဒီတရားရုံးမူ၏။ဒီတော့ရှင်သာရိပုတ္တရာမထေရကြီးကစိတ်တံဝတံဝတ္တိတိတဲ့
စိတ်ဓာတ်မိမိစိတ်ကိုဝတ္တန်မိမိအလိုအတိုင်းဝတ်တည်တည်ဖြစ်စေမိမိရဲ့စိတ်ကိုမိမိအလိုအတိုင်းဖြစ်အောင်အားထုတ်နိုင်တဲ့ပုဂ္ဂိုလ်သာဒီအရင်တော်ကြီးကိုသင်တယ်ရှင်းနိုင်တယ်ရဲ့ဘုရားကြီးတို့ယောဂီများတရားအားထုတ်နေရဟာကိုယ်စိတ်ကလေးကိုကိုထားတဲ့နေရာကိုနေအောင်ကျူးစမ်းလို့အခုကျူးစမ်းနေသေးတယ်ရှိသေးတယ်ဘုရားကြီးတို့ယောဂီများထားတဲ့အတိုင်းနေသလားမနေဘူးလားမနေဘူးခုတရားအားထုတ်နေတဲ့ပုဂ္ဂိုလ်ဟာလူကလားဓမ္မယုံနေမှာစိတ်ကသိရောက်နေတာရွာရုပ်ကိုပေါ့ဆောင်နေတာဟဲ့ကိုယ်စိတ်ကလေးကကိုထားတဲ့နေရာနေတာလားမနေတာလားနေဖို့ရောဒွေလားခဲရလားအင်းတော့ခင်းရပါလေအင်းတော့ခင်းရပါလေခင်းလို့လည်းမဟုတ်ပါဘူးညာကယေရှုကိုထင်းတဲ့နေရာမှာတော့ပြဘုန်းကြီးယောဂီများဒါနနဲ့လည်းထင်းလို့မရဘူးသီလနဲ့လည်းထင်းလို့မရဘူးဘာဝနာနဲ့ထင်းရဘာနဲ့ထင်းရတာလဲဒီဒီစိတ်ကလေးကိုရိုင်းဆိုင်တဲ့စိတ်ကလေးကိုဘာဝနာနဲ့ယဉ်ကျေးအောင်ထင်းရတယ်ကြမ်းထားတဲ့စိတ်ကလေးကိုဒီဘာဝနာပွားပြီးတော့နည်းရအောင်ထင်းရဘူးလားဟင်းဒါကိုကြည့်လိုက်လေဘုန်းကြီးမြတ်စွာဘုရားနဲ့ကြိတ်လာရှင်ကုလမန္တကြီးကိုကြည့်လိုက်စမ်းရှင်ကုလမန္တကြီးဆိုတာအမေကိုတတ်တယ်ဘုရားကိုတမ်းပါလေ။အမင်းလက်ပြီးလက်မျိုးယူနေဆိုတော့နည်းနည်းမိုက်တယ်လားအများကြီးမိုက်တယ်။အဲဒီတော့မယံရင်းနဲ့အမင်းကိုတောက်တတ်မယ်ဆိုတော့မယံရင်းနဲ့သင်္ခုမန္နာကြီး။သူ့ရဲ့မယံရင်းနဲ့ကျန်းထန်းတဲ့စိတ်ကြီးရင်ကြီးသိမ့်မှုသွားအောင်မြတ်စွာဘုရားရဲ့တရားတော်နဲ့ဉာဏ်ကြီးမှုလိုက်။ကဲမြတ်စွာဘုရားနဲ့ဒီမြတ်စွာဘုရားတရားနာလိုက်ရနှလုံးသွင်းလိုက်ရတဲ့အခါကျတော့ဟောသူ့ရဲ့ကျန်းထန်းတဲ့စိတ်ကိုမြင်ပွားဘူးလား။ကျန်းထန်းတဲ့စိတ်ကိုမယံကြီးနေဘူးလား။ကျမ်းစာနေတဲ့စိတ်တွေကြီးပါတယ်အဲလိုဘုန်းကြီးတို့ယောဂီများဒီတရားတော်ကမြတ်စွာဘုရားရဲ့တရားတော်ကျမ်းစာနေတဲ့စိတ်တွေကိုလည်းပဲရှင်ကြည်စေကျမ်းစာတဲ့စိတ်တွေကိုလည်းပဲမြင့်မြတ်စေတယ်ပြန့်ကျင်းနေတဲ့စိတ်တွေကိုလည်းပဲကြည်ငြိမ်စေတယ်ဟုတ်တယ်မလားဒါကြောင့်မို့ဒီကြိုးစားမယ်ဆိုရင်ဘာဝနာတရားတွေပွားများပွားများရင်အဲ့ဒီဘုရားကိုထားတယ်လို့ဒီစိတ်ကလေးနေရလားမနေဘူးလားဒါကြောင့်စိတ်တဝတ္တဝတ္တိတဲ့မြတ်စွာဘုရားတဲ့ဟမ်ကျန်တဲ့ရှင်သာရိပုတ္တရာမထေရကြီးများကြီးကငါ့ရဲ့အာနန္ဒာမိမိရဲ့စိတ်ကိုမိမိအလိုအတိုင်းဖြစ်အောင်ထားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ဟုတ်ရဲ့သာအရှင်တော်ကြီးပေါ့အရှင်တော်ကြီးဟာပူပြီးတော့တင့်တယ်နိုင်ပါလေဒီတော့ကိုယ့်ရဲ့စိတ်ကိုကိုထားခြင်းနဲ့နေရာထားလို့ရအောင်ဆိုတာဘုန်းကြီးတို့ယောဂီများတမာရီတရားဝင်နိုင်နေရလားမနိုင်နေရဘူးလားနိုင်နေရတယ်ဒီတမာဘဝင်စားရည်ဆိုတာဟာအင်တန်ကိုအားကောင်းနေတဲ့တမာရီတွေရမှာတမာဘဝင်စားရည်ဆိုတာဘုန်းကြီးတို့ယောဂီများအခုဖြစ်မှလည်းပြောနေကြပါတယ်ခဏတမာပတ်ဒါအခုဖြစ်ပြောနေတာကခဏတမာပတ်ဟောကနိရောဓတမာပတ်အခုဒီမှာစင်တာရီဘုဒ္ဓရာမထေရကြီးပြောတာကနိရောဓတမာပတ်အဲဒါခဏတမာပတ်ဆိုတာကတခဏတခဏဝင်စားတာဟောနိရောဓတမာပတ်ဆိုတာခဏရက်ချီအောင်ဝင်စားလို့ရတယ်အဲဒါဒီတမာပတ်ဝင်စားလို့ဆိုတာကဒီကိလေသာအတော့ကိုခံပြီးတော့ယဟန်းမှာဖြစ်နေတဲ့ပုဂ္ဂိုလ်တွေဟာတကယ်လို့သမထဇာတိပေါင်းညောင်းနေတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီတမာပတ်ကိုဝင်စားနိုင်ပါလေ။အဲ့လိုဝင်စားတဲ့အခါကဏ္ဍမျိုးမှာတချို့ပုဂ္ဂိုလ်ကအခြေယူပြီးတော့အထုတ်ယူရတယ်။ဒီတကယ်နိုင်နေနေတဲ့ပုဂ္ဂိုလ်ကြတော့အခုမနေ့ပိုင်းလေးကိုဝင်စားခြင်းနဲ့ဆိုရင်ဒီစိတ်လေးကိုနိဗ္ဗာန်အာရုံကြီးကိုပို့ထားခြင်းနဲ့ဆိုရင်အခုချက်ချင်းနဲ့ရှုမှတ်ပွားများအထုတ်လိုက်ရင်အခုလေနိဗ္ဗာန်အာရုံကြီးကိုပို့လို့နေရဘူးလား။ဒါနေ့လေပိုင်းမှာမိမိစိတ်ရင်းကိုနိဗ္ဗာန်အာရုံထဲမှာထားခြင်းနဲ့ဆိုရင်နေ့လေပိုင်းဆက်ဆက်အားထုတ်လိုက်တာနဲ့ရှုမှတ်လိုက်တာနဲ့ဒီစိတ်လေးကနိဗ္ဗာန်အာရုံကြီးကိုမရောက်ဘူးလား။ဒီကိုထားတဲ့နေရာညနေပိုင်းညချမ်းချိန်ကကာလမှာထားခြင်းနဲ့ဆိုညချမ်းချိန်ကကာလ။အဲဒီလိုကိုနိုင်နေတာဒါကြောင့်မိမိရဲ့စိတ်ကိုမိမိအလိုအတိုင်းဖြစ်အောင်အားထုတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်တာလေ။ဟောဤသင်္ချင်းတော်ကြီးဟာပို့ပြီးတော့ဖြစ်တဲ့နိုင်ပါလေလို့ရှင်သာရိပုတ္တရာမထေရကြီးမြတ်ကဖြေချလိုက်တယ်။အဲ့တော့အားလုံးသဏ္ဍာန်ပြီးသွားပြီလေ6ပါးပြီးသွားပြီအဲ့လို6ပါးပြီးသွားတော့ဘုရားကညောအာပထမဦးဆုံးကအာနန္ဒညောအာနန္ဒကိုမိတဲ့အခါဘ ਹੁ တုတ္တရှိတဲ့ပုဂ္ဂိုလ်ကြီးဟုတ်တယ်မလားနောက်ရှင်ယဝရကိုမိတဲ့အခါမှာတဘာရီဣဒ္ဓစာရီရှင်းကြံနေတဲ့ပုဂ္ဂိုလ်နဲ့ဟောနောက်တစ်ခါရှင်လူတ္တကိုမိတဲ့အခါမှာဒေဝဆေကုအဘိညာဉ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နဲ့တင့်တယ်သရဝရှင်မာဂတ္တမထေရကြီးမိတဲ့အခါကျတော့လူရင်ကိုဆောင်းပြီးတော့နေတဲ့ပုဂ္ဂိုလ်တွေနဲ့မတည့်တယ်ဘူးလား။တင်းတယ်လေရှင်မာမောက္ကလမထေရကြီးမိလိုက်တဲ့အခါကျတော့တရားဆွေးနွေးနေတဲ့ပုဂ္ဂိုလ်တွေနဲ့ဒီတော်ကြီးရှင်ရတော်ကြီးပုံပြီးတင်းတယ်။ရှင်သာရိပုတ္တရာမထေရကြီးမိလိုက်တဲ့အခါကျတော့မိမိစိတ်ကိုမိမိလိုရာကိုအလိုတော်ထားနိုင်တဲ့ပုဂ္ဂိုလ်ချင်းဒီအင်းရတော်ကြီးတင်းတယ်လေ။အဲ့ဒီမှာ
ရှင်သာရိပုတ္တရာမထေရကအာလို့မြတ်စွာဘုရားတန်ကိုသွားပြီးတော့ဧဝံဝုဒ္ဓေအာယတမသာရိပုတ္တောဗကဝန္တံဣဒ္ဓဝောစရှင်သာရိပုတ္တရာမထေရကမြတ်စွာဘုရားကိုလျှောက်ထားတယ်။ဘယ်လိုလျှောက်ထားလဲဆိုတော့ကတ္တလူခောဗန္ဒီပသုဗ္ဗတိတံတိတဲ့ဗန္ဒီရှင်ဘုရား။ဗန္ဒီမြတ်စွာဘုရားတဲ့ကတ္တလူခောအဘေသူဤအခြေတိသုဗ္ဗတိတဝါစာ။ကောင်းသောအခြေဖြစ်ပါတယ်ဘုရားတဲ့ကောင်းသောစကားဖြစ်ပါတယ်လို့မြင်ပါတယ်။ဒီကံမဲ့တော်ရရှိကုရမေကြီးကသဗ္ဗေတံဝတ္တိဗုဒ္ဓတုပ္ပတိတံပရိယာယိနာသာဝတ္တောတာရိဗုဒ္ဓငါရှင်တာရိဗုဒ္ဓရာသဗ္ဗေတံလုံးစုံတွင်ပေါ်ဝေါ်ပြင်းလို့ဤဝဇဏံပြောဆိုရဲ့စကားသည်ပရိယာယိနာပရိယာအဖြင့်တုပ္ပတိတဝါစာကောင်းစွာဆိုအပ်သောစကားတို့ကြီးပါပေ၏ပြင်းလို့ပြောဆိုတာပြင်းလို့ဆောင်ပါကလေးပြောဆိုတဲ့စကားတွေကတုပ္ပတိတဝါစာအားလုံးကောင်းတဲ့စကားကြီးကောင်းတဲ့အဖြေကြီးရဲ့ပါပဲသို့တော်လည်းပဲအပိစာသင်္ကြန်တော်ကမမပီငါဘုရားဤစကားကိုလည်းပဲသူနာထာနာကြကုန်လောသူတို့လည်းပဲငါဘုရားဟောကြတယ်စကားကိုနားထောင်ကြအောင်နဲ့ယတရူပိနာဘိက္ခုနာခောတိငါတာလဝဏ္ဏတော်ပိယယတရူပိနာဘေကေသို့တော်ဘိက္ခုနာယဖြင့်ခောတိငါတာလဝဏ္ဏခောတိငါမြည်တော်အင်းရင်တော်ကြည့်သည်တော်ပိယတင့်တဲ့နိုင်မအန်ဤဆိုတော်ဓာရီဗုဒ္ဓငါရှင်သာတိဘုဒ္ဓရာဣရာဤနာနာရော၌ဘိက္ခုယံဣဒာဤသာနာရောနဘိက္ခုယံဒီပိဏပါတပရိကံတော်သွမ်းခံရောမပြန်လေးပစ္စမတံသွမ်းစားခြင်းကိစ္စပြည်တည်နောက်ပစ္စမတံသွမ်းစားခြင်းကိစ္စပြည်တည်နောက်ပန္နေကံအာဟုဒိဋ္ဌဝါဒင်္ဂလိခွေ၍ဥပုံကာယံပဏိဒါယအထိုင်ခန္ဓာကိုယ်ကိုပြောင်းမစွာထား၍အထိုင်ခန္ဓာကိုယ်ကိုပြောင်းမစွာထား၍တတိယရှုမှတ်မှုတတိကိုပရိနိဗ္ဗာန်ဥပသတိတဝါရှုမှန်ရမယ်အာယုန်စီတို့ရှေရှုဖြစ်စေနည်းဘုရားရောညာတရားရှုတော့မယ်ဆိုရင်အမှန်ကန္နာကိုခွေပုံလောက်ကန္နာကိုဘယ်လိုနည်းလဲမနတိထားပြီးတော့တတိရှုမှန်ရမယ်တတိကပရိနိဗ္ဗာန်ဥပသတိတဝါကိုရှုမှန်ရမယ်အာယုန်စီကိုရှေရှုပြီးတော့ဘာလုပ်ကြတာလဲမြုပ်ရဘုရားရောညာစိတ်ကိုစိတ်တိုင်းထားတာမဟုတ်ဘူးနော်ကိုရှုမှန်မဲ့အာယုန်စီကိုစိတ်လုံးကိုမြုပ်ထားလိုက်တာတကယ်လို့နိုင်ရင်းသွားတဲ့ဆိုတော့ရှင်သာရိပုတ္တရာမထေရတမန်တော်ဆိုရင်တော့ပြောစရာမလိုပါဘူး။အခုလူရဲ့စိတ်ကြီးကတခါလဲကောင်းကောင်းတဲ့အာယုန်နဲ့ပြောကြလားမကောင်းအာယုန်နဲ့ပြောကြလား။ပပတမိန်ဓမ္မတိမနောပုဂ္ဂိုလ်ရှင်တို့ရဲ့စိတ်ဟာမကောင်းအာယုန်နဲ့ပျော်မွေ့နေတဲ့ပုဂ္ဂိုလ်ဟာဒီတိုင်းသားလေးတို့အခုပေါ်တဲ့အာယုန်ကိုသဘောတူဖြစ်နေတာလေးပဲစောင့်ကြည့်စောင့်ကြည့်ဆိုတာ။ပြောရမလား။ကဲပေါ်တဲ့အာယုန်ကရောကောင်းတဲ့အာယုန်လားမကောင်းတဲ့အာယုန်လဲလား။ဘယ်လိုမကောင်းတဲ့အာယုံရဲမှာလဲဒီစိတ်ကဒီတိုင်းနဲ့နေသွားလို့ရှိရင်ကုသိုလ်စိတ်တော့ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးအဲ့ဒီတော့ဒီမကောင်းတဲ့အာယုံလေးကိုကြော်မှုနဲ့စိတ်ကိုကောင်းတဲ့အာယုံကြီးကိုညွှတ်ရမလားမညွှတ်ရဘူးဒီပရိမုခံတတိယဥပသဘက်တော်ရှုမှတ်ရမယ်အာယုံကြီးတို့ရှေ့ရှုဖြစ်စေရမယ်တဲ့အဲ့လိုရှေ့ရှုဖြစ်စေပြီးတော့မှအဲ့ဒီပုဂ္ဂိုလ်ဟာမြင်တယ်ဒီထိုင်ပြီးတော့ပရိမုခံပရိမုခဥပဒေတော်ရှုမှတ်ရမယ်အာယုန်ကြီးလို့ရှေ့ရှုမြင့်ဆိုပြီးတော့မြင့်တယ်ကြီးထိုင်ရမယ်။ဒီသောခံပြီးတော့သောစာခြင်းကိစ္စပြီးလို့ရှိရင်ဟာလို့သာမုတော်မူကြီး။ဘာပရိဘောဓမှမရှိတော့အဲ့ဒီအချိန်မှာသိဉ္ဉာဏ်ကြီးရကိုချင်းကရှင်းတတ်ပြီးတော့ပြင်းပြင်းထန်ထန်။ခါးလေးကိုဖောင်းတော့မှမှထန်။ရှုမှတ်ရမယ်အာယုန်ကြီးတို့တတိလေးညွတ်ထား။အဲ့လိုညွတ်ချာပြီးတော့ဘာလို့ရမလဲဆိုတော့နာတာဝါမှာဣမံပန္နိကံပိဋိဒ္ဓါမိဇာဝမေနာနုပါရယအလိုဟိစိတ်တဝိမုစိတ်တိနာတာဝါနာတာဝါဣမံပန္နိကံပိဋိဒ္ဓါမိဇာဝမေနာနုပါရယအလိုဟိစိတ်တဝိမုစိတ်တိဇာဝကျင်ရတော့မေငါဣစိတ်တစိတ်တိနာနုပါရယတဏ္ဍဒိဋ္ဌိတို့ဖြင့်မဆွေးနမ်းမူ၍အာတဝိဟိအာတဝတရားတို့မှာအာတဝိဟိကမ္မတဝဘဝတဝဒိဋ္ဌတဝဝိဇ္ဇတဝတို့ဆိုတဲ့အာတဝတရား၄ပါးတို့မှာနဝိမုစိတ်တည်းမလွတ်မြောက်ပြီနဝိမုစိတ်တည်းမလွတ်မြောက်ပြီတဝါထုံညာလောကကာလပါလို့ခန္ဓာသည်ဣမံပန်းလင်းရာဤချက်ဝေပွက်ခွေနေတိုင်းချင်းကိုနပင်ဒိဋ္ဌာမိမဖြစ်တော်အံဒီဒီဤသို့ဒိဋ္ဌာဝိချောင်း၏ဟောသောသာရိပုတ္တံရှင်သာရိပုတ္တရာသာဝတ္တောတာရိဗုဒ္ဓံရှင်တာရိဗုဒ္ဓရာဧဝံဒိနာဤကဲ့သို့ဤကဲ့သို့မိမိတရားပညာသူမယမခြင်းရှင်သာပွားများအားထုတ်မှုမခြင်းဖြင့်တရားကိုရှုမှတ်ပွားများအားထုတ်လို့ဆိုရက်ဘေကုဏယံအဖြစ်ကိုသင်္ခါကာလဝဏံ
ဘောတင်ဟံအင်းချင်းတို့ကြည့်ပြီးတို့ဘေးရတင့်တယ်နိုင်ပါသေး၏ဘုရားရှင်ကိုယ်တော်မြတ်ကြီးကဆောင်းခံပြန်ပြီးလို့ဆောင်းလေးပုတ်ပြီးပြီဆိုရင်ရှင်ရည်ရမြာချင်းပြတ်ပြီးတော့ဘုရားဝတ်ကိုတိုင်းအောင်ပန်းသန္တာကိုခေတ္တပန်းသန္တာကိုကြောင့်မှသွားချာရှင်မရမယ့်အာယုန်ကြီးကိုမိမိကတတိလေးညွတ်ချာအဲဒီမှာစိတ်လေးကိုညွတ်ထားပြီးတော့ဗောဓမြအာယုန်တိုင်းကိုမလို့အောင်ရှုတယ်အဲဒီရှင်ရည်ကံမှလည်းပဲဒီမှာယံဝအရှင်မြတ်တော်မြင်လာ၏စိတ်တန်စိတ်ဒီဥပါဒါယတဏ္ဍာတိတိတို့ပြီးမစွဲလန်းမီအတဝိဟိအာတော်တရားတို့မှာနဝိလို့ဆိုပြီးမလုံးမြောက်သေးငါတရားတို့မရသေးအဲလိုတရားတို့မရသေးလို့ရှိရင်တန်ဝဆုံးများတော့အဟံသာဒီပြုမှန်ပါနေလားဟောဒီဆက်ဝဲဆက်ဝဲဆံနေခြင်းကိုနဗိဒိတ်တိမဖြစ်တော့ငါတရားမရမချင်းရှုမှမှုကိုရှင်မလားမဖြစ်ဘူးလားဒီရှုမှမှုကိုမဖြစ်တော့ဘူးလားအားထုတ်မယ်ဆိုပြီးအဲလိုအဓိဋ္ဌာန်ပြီးကိုယ်နဲ့အဲ့ကိုမလို့ပြတဲ့ကျူတန်အားထုတ်ပြီးနဲ့လားဟုတ်သာနာဝနာဆိုတဲ့အင်ဂျင်တော်ကြီးဟာပို့ပြီးတော့ကျွတ်နေတယ်တဲ့ဘောတိန်ကဆိုတဲ့အင်ဂျင်တော်ကြီးဟာတကယ်ကိုကိုယ်နဲ့အဲ့ကိုမလို့ပြတဲ့ကျူတန်အားထုတ်နေတဲ့ပုဂ္ဂိုလ်နဲ့လားပို့ပြီးတော့ကျင့်နေပြီဘုရားဗျာပို့ပြီးတော့ကျင့်နေတယ်ထားကြမို့ဘုန်းကြီးတို့တရားရိပ်တာဆိုတာရိပ်တာရဲ့မှာဒီတိုင်းနဲ့နေလို့ဒီတိုင်းဆောင်ရင်ခံစားပြုရပူရနေစားဒီတိုင်းလေးနဲ့အေးအေးဆေးဆေးညီညီတော့ဒီရိတ္တကြီးပြင့်နေပါမလားအဲဒီရိတ္တကြီးပြင့်နေခြင်းရင်တရားကိုအသက်နဲ့ခန္ဓာကိုယ်ကိုမရက်ွက်ခြင်းနဲ့တကယ်ကိုကျူးသန်အားထုတ်တဲ့ပုဂ္ဂိုလ်ကြီးရှိတယ်လားမရှိတယ်လားတကယ်ကိုကျူးသန်အားထုတ်နေပြီဆိုရင်ဒီရှင်မင်းတို့ကလည်းရိတ္တကြီးဟာပဂတိပြင့်ဝင်နေတာချက်ပူပြီးတော့မပြင့်ရဘူးလားကဲရှင်မင်းတို့ရိတ္တရဲ့ဂုဏ်ကိုဆောင်နိုင်တဲ့ပုဂ္ဂိုလ်မရှိသေးဘူးလားဒီတရားကိုတကယ်ကြိုးစားပြီဆိုရင်ရှင်မင်းတို့သာသနာ့ရိတ္တရဲ့ဂုဏ်ကြီးကိုဆောင်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ရိတ္တကြီးကိုပြည်ပြီးတော့ကျင့်တယ်အောင်လုပ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ရိတ္တကြီးအနေနဲ့သူ့ရဲ့ပဂတိအနေအားဖြင့်အခုအစာဝူကြီးတွေမြတ်တော်ဗျာလက်ထက်တော်ခန္ဓာနာကအတိုင်းပဲကျင့်နေတယ်။အဲဒီကျင့်နေတဲ့ရိတ္တကြီးကိုပို့ပြီးတင့်တယ်ဖြည်းဖြည်းရင်ကိုယ်နဲ့အသက်နည်းရမှာမနည်းရဘူးလား။မနည်းပြတ်ဖဲနဲ့ရဲရဲစက်စက်သဘောထားပြီးတော့တရားမရမချင်းဒီထိုင်လို့မဖြစ်တော့ဘူးဆိုပြီးကျေးဇူးအားထုတ်လို့လည်းဆိုပါရင်ရှင်ဘုရားသာမဏေရိတ္တကြီးမကြင်တယ်လေဘုရားဗျာ။ဒါကြောင့်မို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကယံဝါခြင်းမြတ်တော်မိငါဤစိတ်တန်စိတ်တိမူပါရာယတနာတိတိတို့ဖြင့်မဆုံးလန်းမူ၏။ဟာတဝိဟိအတောတရား၄ပါးတို့မှနဝိမုစိတ်တိမလွတ်မြောက်သေး။ဇံဝါထုံမြတ်တော်ဟံငါသည်။ဇံဝါထုံမြတ်တော်ဟံငါသည်။ဇံဝါထုံမြတ်တော်ဟံငါသည်။ဤမှပါလင်ငါဤထက်ဝယ်ဖွဲ့ပြီးတိုင်းနေခြင်းကိုနဗိဒိတ်တိမဖြစ်တော်ဟံ။ဒီဒီဤသောဒိဋ္ဌာရိထိုင်နေ၏ဘာဝသောတာရိဗုဒ္ဓံငါရှင်တာရိဗုဒ္ဓရာဧဝရူပေနဤကဲ့သို့သောဒိဋ္ဌိနာယဟံဖြင့်ခောတိငါသာလဝဏံခောတိငါအမိယရေအင်းင်းတော်သည်သည်တောဘိယာကောင်းစွာမသွေးကျင့်တယ်နိုင်ပါ၏တတိဒီမှာရစကြသော